အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့တာကေတာမြို့နယ်မှာတည်ထားကူးကွယ်ထားတဲ့108တောင်မဟာဗောဓိဆွဲတော်ရှင်စီတော်မြတ်ပဲဖြစ်ပါတယ်ဒီဇီတော်မြတ်ထဲမှာရှိတဲ့ကျွန်တော်တို့ဆွဲတော်ကိုဌာပနာထားတဲ့ဇီတော်ကြီးနဲ့အတူတခြားထူးဆန်းအံ့ဖွယ်တွေကိုတွားပြီးတော့ဖူးရင်းနဲ့တွားပြီးကြည့်ရအောင်ကျွန်တော်နဲ့အတူအထဲကိုလိုက်ခဲ့တယ်နော်ဒါကတော့ကျွန်တော်တို့မဟာဗောဓိဇီတော်မြတ်ကကျွန်တော်တို့ဒီရှေ့ဘက်မဝင်ချင်းမှာရှိတဲ့အာယုံငံတစ်စောင်းပဲဖြစ်ပါတယ်ဒီအာယုံငံတစ်စောင်းကတော့ကျွန်တော်တို့ဒီမဟာဗောဓိဇီတော်ရဲ့ဌာပနာတိုက်ရဲ့အရှိတက်တဲ့ဟိုဒါအရင်တော့ကတော့ဒီမဟာဗောဓိဇီရဲ့ဒီဆွဲတော်နဲ့ဒီဓာတ်တော်ပေါ့စံတော်တွေကိုဒီမှာဌာပနာထားတဲ့ဌာပနာတိုက်ရဲ့အပေါက်တဲ့နေရာပဲဖြစ်ပါတယ်ဒီအာယုံငံတစ်စောင်းကတော့ဒါရှီဟောင်းအာယုံငံတစ်စောင်းပဲဖြစ်ပါတယ်ကျွန်တော်တို့အခုရောက်နေတာကတော့ကျွန်တော်မဟာဗောဓိဒီကျွန်တော်108တောင်မဟာဗောဓိဇီတော်ရဲ့ရင်းမြစ်တော်နေရာပဲဖြစ်ပါတယ်ဒီအခုဒီကျွန်တော်တို့အနောက်မှာဖူးမြင်နေရတဲ့ဖရားကတော့108တောင်ဒီဇီတော်မြတ်ပဲဖြစ်ပါတယ်108တောင်ဇီတော်မြတ်ကတော့ကျွန်တော်တို့အိန္ဒိယမှာရှိတဲ့ဗုဒ္ဓဂါယာမှာရှိတဲ့မဟာဗောဓိဇီတော်ရဲ့ပုံစံတူကိုတည်ထားပြီးတော့အပေါ်မှာကျွန်တော်တို့ကဇီဒီလေးကိုဒီအပေါ်မှာထပ်ပြီးတော့တင်လူပူဇော်ထားတာပဲဖြစ်ပါတယ်ဒီဇီတော်ရဲ့အောက်ခြေပတ်ချလဲမှာထူးခြားတာတစ်ခုကတော့ဇီတော်ရဲ့ဒီလုံးတော်ပိဒီအောက်ခြေပတ်ချလဲမှာကအင်းနေနဲ့ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီဇီတော်မှာလဲ
အဋိဌံအောင်တဲ့ထူးခြားဖြစ်စဉ်တွေလည်းအများကြီးရှိပါတယ်ဒီဇေဒီတော်ရဲ့တမိုင်းအကျဉ်းနဲ့တမိုင်းအသေးစိတ်ကိုကျွန်တော်တို့ဒီဇေဒီတော်မှာလက်ရှိတာဝန်ယူနေတဲ့ခေါ်ဘကအဖတွေနဲ့ကျွန်တော်တို့မေးကြည့်ပြီးတော့ဇေဒီတော်ရဲ့တမိုင်းကြောင်းကိုကျွန်တော်တို့လေ့လာကြအောင်နော်ဘာမင်္ဂလာပါဟာမင်္ဂလာပါဒါတို့ကဘယ်ဖွဲ့ရလဲမသိဘူးဒီကျွန်တော်တို့ဒီဖျားဘလော့တွေကိုလိုက်ပြီးတော့ရိုက်နေတဲ့ဖွဲ့ရပါပါဟောဟုတ်ကဲ့ပါဒီဖျားကြီးကိုအခုကျွန်တော်ကလေထူးခြားတော့ဗောနော်ဒီဖျားရဲ့ပတ်ချလဲမှာလည်းအင်းနေနဲ့နောက်ပြီးတော့ဖျားကအိန္ဒိယဗုဒ္ဓဂါယာမဟာဗောဓိရဲ့ပုံစံတူတည်ထားတဲ့ဖျားဆိုပြီး108တောင်ဆိုပြီးတော့လည်းနာမည်လဲဟိုအရင်တည်းကလည်းသူတိုင်းအားလုံးပြောနေကြတော့လေကျွန်တော်လာဖူးတာလာဖူးရင်းနဲ့ဒီအဘတို့နဲ့လည်းဒီဖျားရဲ့တမိုင်းချောင်းလေးကိုလည်းနည်းနည်းလေ့လာခြင်းလို့ပါဟောဘာကတော့ဒီဖျားမှာလေဥက္ကဋ္ဌတောင်ယူတာဦးမြင့်သိန်းမှာနာမည်ဦးမြင့်သိန်းနော်ဟိုဘာလဲဒီကိစ္စတွေကိုဒီဖျားအကြောင်းကိုတွေ့ရလူတိုင်းဘာရှင်းပြတယ်ထူးခြားမှုတွေရှင်းပြတယ်အင်မတန်မှထူးခြားတဲ့ဇေဒီတဆူဖြစ်တာကိုလည်းအများသိသိရှင်တယ်ပေါ့နော်ဟုတ်ကဲ့ပါဒီဇေဒီဖြစ်လာတဲ့အစသိလို့ရမှာဒီဇေဒီကတော့တာရဲ့အားတည်လိုက်တာနှစ်ပေါင်း63နှစ်ရှိသွားပြီ3နှစ်63နှစ်ဆိုပေမဲ့လည်းတော်တော်ထူးခြားတယ်ပေါ့ဘယ်လိုထူးခြားလဲဆိုတော့ဖះဆွဲတော်ပေါ့ဖះဆွဲတော်ကဘယ်လိုဆွဲတော်လဲဆိုတော့ဖះတက်တော်ထင်ရှားရှိတဲ့ချိန်တုန်းကဟုတ်ကဲ့နော်တပုတ်တာနဲ့ဗလိကာကနေပြီးတော့စံတော်သွားပင့်တယ်ပင့်ပြီးတော့တည်လာတဲ့ခါကျတော့မုတ်တပပင်လေမြို့နားလေးရောက်တဲ့ခါကျတော့ငကားကြီးကအင်မတန်မှဟိုယာတီဥရီကမိုးတွင်းဘက်ကိုတည်ငြိမ်ပြီးတော့ဟိုထူးခြားနေတဲ့ခါကျသူတို့လိုက်လေးလာတဲ့ခါကျတော့ပင့်လာတယ်ဆိုတာကိုသူတို့တီးသွားတာပေါ့နော်တီးသွားတဲ့ခါကျသူတို့လည်းဖူးကျင်တယ်ဆိုတာနဲ့ဆွဲတော့ဟိုစံတော်နှစ်စုကိုသူတို့ကနေပြီးတော့ခိုးပြီးတော့ယူလိုက်တယ်ပေါ့သူတို့ပူတော်လို့ရမယ်ပေါ့ငါတို့ပူတော်အတွက်အပြစ်မရှိတော့ဘူးဆိုပြီးယူလိုက်တယ်ယူရတဲ့ခါကျတပုတ်တာနဲ့ပဋိကတီးသွားတဲ့ခါကျတော့ဟိုဥက္ကလာပါမင်းကြီးကိုရှောက်တင်တယ်ဥက္ကလာပါမင်းကြီးကနေပြီးတော့ဟာဒါဆိုလို့ရှိရင်ငါတို့ပြန်ပြီးဒိတ်ထားမှရမယ်ဆိုပြီးတော့သူတို့တပုတ်တာနဲ့ပဋိကနဲ့ဥက္ကလာပါမင်းကြီးကနေပြီးတော့ပြန်ဒိတ်ထားတဲ့ခါကျစံတော်ငကားပြစံတော်နှစ်စုကသူတို့စီကိုပြန်ရောက်သွားတယ်ပြန်ရောက်သွားခါကျငကားတွေကတော်တော်လေးစိတ်မကောင်းဖြစ်သွားတာပေါ့ဖြစ်သွားတဲ့ခါကျတော့ဘုရားရှင်ကိုလိုက်ရှာတဲ့ခါကျတော့မြစ်စီမဒေသကိုသွားရှာတဲ့ခါကျဘုရားရှင်ကိုတွေ့သွားတဲ့ခါကျတော့သူတို့လည်းကိုးကွယ်ရတစ်ခုခုကိုပေးပါအားကိုးရကိုးကွယ်ရတစ်ခုခုပေးပါလို့ရှောက်တဲ့ခါကျတော့ဘုရားဒါဆိုလို့ရှိရင်မင်းတို့ငါရဲ့ညာဘက်အောက်ဆွဲတော်နဲ့တူတဲ့ဟိုယူလာခဲ့ဆိုတော့ခါကျတို့လိုက်ရှာတာပေါ့လိုက်ရှာရင်းနေပြီးတော့ပထမတော့ရတနာ9မျိုးနဲ့ဆိုတော့လုံးမယ်ပေါ့ဒါပေမဲ့ရတနာ9မျိုးကဒီငကားပြည်မှာကျတော့လူပြည်လောက်သူတန်ဖိုးမရှိဘူးသူတို့ဒီမှာပေါ်များနေတာ哦ပေါ်များနေခါရတော့ဒီဟောနဲ့မလုချင်တော့ဘူးရတနာ9တွဲနဲ့မလုချင်တော့ပဲနဲ့နေရာအနှံ့လိုက်ရှာတဲ့ခါကျတော့မြန်မာပြည်ရဲ့အနောက်ယူမတောင်အနောက်ယူမတောင်မှာရှိတဲ့စင်ပြူတော်လို့ခေါ်တာပေါ့အဲကြောင့်စင်ပြူတော်ခေါ်လဲဆိုတော့စင်ပြူတော်ကြီးကသူတို့သွားရှာချိန်မှာစင်ပြူတော်ကြီးကပေနေတာတင်နေတဲ့ခါကျအဲ့ဆွဲတော်လေးကိုဒီတံမိုးရှိတဲ့စင်ပြူတော်ရဲ့ဆွဲတော်လေးကိုသူတို့ရအောင်ယူလာခဲ့ယူပြီးရနဲ့ဆွဲတော်ကိုသူတို့အရင်ဘာလုပ်လဲဆိုတော့ဗုဒ္ဓရုပ်ပွားတော်ဟိုအရင်ထုတယ်ထုပြီးရနဲ့ဗုဒ္ဓရုပ်ပွားတော်မှာငကားရည်နေတဲ့ပုံစံလေးကိုအရင်ထုတယ်ပိုးတဲ့ထိတ်ကအဖျားလေးကိုတော့ဖះဆွဲတော်နဲ့တူတယ်ပေါ့ရာဘက်အောက်ဆွဲတော်နဲ့တူတဲ့ပုံစံလေးကိုသူတို့ယူလာခဲ့တယ်ပေါ့ယူလာပြီးတော့ဖះရှင်ကိုရမကြီးကိုအပ်တယ်အပ်တဲ့ခါကျဖះရှင်ကိုရမကြီးကညာလက်တော်နဲ့3ချိန်တတ်လိုက်တယ်တတ်ပြီးတော့မှအာဂုဏနဲ့ငုံပြီးတော့ရနေကြတာမင်းတို့ငကားကြီးမှာပူတော်ပြီးရနဲ့တက်ကရင်2500သာသနာတော်နဲ့2500ပြည့်တဲ့ခါမှာမင်းတို့လူပြည်ကိုလည်းပြန်ပို့ပေးဆိုတော့လူပြည်လူရမှာသာသနာထွန်းကားဟိုငါမြင်တယ်ပေါ့မြင်တဲ့အတွက်လူပြည်လူရကိုပြန်ပို့ပေးဆိုပြီးတော့ဂတိပေးတောင်းလိုက်တယ်ဟုတ်ကဲ့အဲ့လိုဂတိတောင်းထားတဲ့ခါကျတော့တက်ကရင်ဟိုသာသနာတက်ကရင်2500ပြည့်တဲ့ခါကျငကားတွေကနေပြီးတော့ဒီဆိုတော့ပြန်အပ်ဖို့တော့ကဘာအနှံ့နေရာလိုက်ရှာရတယ်ဘယ်နေရာနဲ့အသင့်တော်ဆုံးလဲဆိုတော့လိုက်ရှာတဲ့ခါကျတော့မြန်မာပြည်ကိုသွားတွေ့မြန်မာပြည်ကိုသွားတွေ့တော့ဗမာပြည်မှာတော့အာနာထွန်းအောင်ငါတို့လုပ်မယ်ဆိုမဲ့သူတို့ဒီပုတ်ဒီဆွေတော်မြတ်နဲ့ရုပ်ပွားတော်လေးကိုဘယ်ပုတ်ကိုဒီမှာအမလဲဟိုလိုက်ပြီးစုံစမ်းတဲ့လိုက်ပြီးစုံစမ်းလေးလာတဲ့ခါကျတော့ရခိုင်ရိုးမပေါ့နောက်ရိုးမပေါ့နောက်ရိုးမမှာစင်ပူတောင်တို့တရင်သုံးနေတဲ့ဆရာတော်ဘုရားကြီးကတွားတွေ့တယ်ဆရာတော်ဥပသမားဆိုတဲ့ဆရာတော်ဘုရားကြီးကိုသူတွားတွေ့တယ်အဲဆရာတော်ဘုရားကြီးရဲ့တပားတည်းပေါ့အရင်တော့ကတော့သူကမြန်မာနိုင်ငံမှာအက်ကဟိုပေါ့ပဏိတမဟာပဏိတအက်ကမဟာပဏိတပထမဆုံးရမြန်မာနိုင်ငံမှာအဲဆရာတော်ဘုရားကြီးပြီးတော့သူ့ကိုဘီရှာပင်မကြီးကိုယ်တိုင်စုတသိမ့်မျိုးဆက်ကထားဆရာတော်ဘုရားကြီးသူကငါသာသနာပြုမယ်ဆိုပြီးတော့မှ
တောထဲကိုသွားပြီးတော့ကြင်ကြံနေတဲ့အချိန်မှာတွားတွေ့တယ်တွေ့တော့ဆရာတော်ဘုရားကြီးကိုအင်မတန်သူကကြီးညိုလေးစားပြီးငကားတွေကဒီဆွဲတော်အကြောင်းကိုရှောက်ထားပြီးတော့အပ်လိုက်တယ်အပ်လိုက်တဲ့အချိန်မှာမအပ်ခင်မှာသူတို့ဘာလုပ်သေးတယ်ဆိုတော့သူကတာနာ2500ပြည့်ပြီးတော့2လလောက်ထိသူတို့ဒီမှာရှိသေးတယ်2လလောက်ကာလအတွင်းမှာသူတို့အကြီးကျယ်ပူဇော်ပွဲလုပ်တယ်ပူဇော်ပွဲလုပ်ပြီးမှဆရာတော်ဘုရားကြီးလာအပ်တယ်အဲ့လေကဆရာတော်ဘုရားကြီးကဒါဆိုလို့ရှိရင်ဝိဇ္ဇရိုတပါးပေါ့ဆရာတော်ဥဒသနာကိုအကူကြီးတောင်းတယ်အကူကြီးတောင်းပြီးတော့ဆရာတော်ဒီဘောနော်မြန်မာနိုင်ငံမှာသာသနာထွန်းကားအောင်ဒီဆွဲတော်နဲ့ရုပ်ဘွားတော်လေးကိုယူသွားပြီးတော့သာသနာပြုပြီးတော့ဒေဒီတည်ပြီးပါလို့မိန့်လိုက်တဲ့ခါကျတော့သူကအားလုံး1322ခုဟုတ်ကဲ့နော်ဟောပေါ့တကူလာပြီတကူလာပြီနေမှာစပြီးခီးထွက်လာပြီးအဲ့လိုခီးထွက်လာနေဘယ်ရောက်သွားလဲဆိုရှမ်းပြည်နယ်ညောင်ရွှေမြို့နယ်မှာအဲ့ညောင်ရွှေစော်ဝါးကြီးညောင်ရွှေစော်ဝါးကြီးရဲ့ဟော်နန်းတော်မှာသူကတစ်နှစ်လောက်ကိတ်ဝင်နေသေးတယ်ကိတ်ဝင်နေပြီးတော့မှဒီရန်ကုန်ကိုပြန်လာမန္တလေးပြီးရနဲ့ပြေးပြီးရနဲ့ကြံခင်းလည်းရောက်တော့မထင်မရှားပုဂ္ဂိုလ်2ဦးကရောက်လာပြီးတော့စံတော်တွေကထပ်ပြီးတော့ပူတော်ပေးပါဆိုပြီးတော့ထာပနာပေးပါဆိုလာပြီးတော့ဆရာတော်ဥဒ္ဒနာကိုလာပြီးကတ်သွားတယ်စံတော်ရဲ့ဆွဲငကောဆွဲတော်ရဲ့အဲ့ဒါထပ်ပြီးတော့ဆရာတော်ကြီးကထပ်ပြီးတော့ရှင်းလာတဲ့ခါမှာနောက်ဆုံးဟင်းသရရောက်တယ်ဟင်းသရကနေပြီးတော့တင်မောနဲ့ရန်ကုန်ရောက်လာပြီးတော့ရန်ကုန်မှာပဲအဲ့လိုပေါ့အပူတော်ခန္ဓာပေါ့ပူတော်ခန္ဓာရနေပြီးတော့သူဇေဒီတဲမဲ့နေရာလိုက်ရှာတဲ့ခါကျအောင်ဓာတ်ရှိတဲ့နော်ကိုညောင်ဘတ်အောင်ဓာတ်ရတဲ့နေရာကိုလိုက်ရှာတဲ့ခါကျတော့အဲ့ဒီတော့တာဂေတမြို့နေရာလဲစပြီးတေကားသားပဲရှိသေးတယ်အဲ့နေရာမှာသူအောင်ဓာတ်ယူပြီးတဲမယ်ဆိုပြီးတော့စလုပ်တော့1323ခုနော်တဘိုးရဲဟိုမှာတဘိုးရဲလာစုပ်9ရက်မှာစပြီးတော့ပတက်ရိုက်တဲ့ခါကျလဲဘလို့ရိုက်လဲဆိုတော့တန်ကားတော်အပါ108ပါးကိုပင့်ပြီးတော့နော်စီကားပဲတာနာအလံထူပြီးတော့တပတ်တိုက်ကိုရိုက်တယ်ရိုက်ပြီးတော့3နှစ်ကြာ1326ခုနှစ်ပေါ့1326ခုနှစ်အဲ့လိုပဲတဘိုးရဲလာဆို9ရက်နေမှာပဲအဲ့လိုထီးတော့တင်ပြတယ်3နှစ်ပဲကြာလိုက်တယ်အဲ့လိုဒီဇေရော်ကြီးကိုတဲတဲ့ခါကျတော့ तू ကအလှမခံမဲနဲ့တဲသွားတာတကယ်ထူးခြားဖို့ကောင်းတာအလှမခံမဲနဲ့ဇေရော်ကြီးကိုဖြစ်မြောင်တဲသွားတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့ကြောင့်လို့ तू ကဝိဇ္ဇာဖျားဖြစ်နေတဲ့အတွက်အင်းခွက်တွေပါမယ်နော်ထူးခြားတယ်ပေါ့တချို့အင်းဖျားပေါ့ဝိဇ္ဇာဖျားပေါ့ဟိုအဋိဌံဝင်တဲ့တမထသမားတွေအများဆုံးလာတဲ့ဖျားပေါ့အဋိဌံဝင်တဲ့လူတွေများတယ်ပေါ့အဲ့လိုဖျားဒီဖျားက108တောင်ဆိုတော့ညံတော်အမြင့်ရလဲ108တောင်ပေရဆိုရင်162ပေပေါ့အားလုံးကနဝင်းနေကြီးပဲအဘခုနပြောတဲ့ဟိုဟာလေဒီဖျားတဲ့ဟိုနေရာကညောင်ကုတ်ကိုကလည်းခုနပြောတာပေါ့ကုတ်ကိုညောင်ပတ်လားပင်ကုတ်ကိုညောင်ပတ်လို့အောင်တကြတဲ့မြေဆိုပြီးတော့အဲ့ပင်ကုတ်ကိုရောဒီမှာရှိလားဒီဖျားရဲ့အပြစ်ပတ်သားလေးမှာသူကအောင်မြေဆိုပြီးတော့စပြီးတော့ယူလိုက်တယ်အဲ့ညောင်ပင်ပေါ့အဲ့ရနေစပြီးတော့အောင်မြေသဘောမျိုးထားပြီးတော့ကိုဖျားကိုစတဲ့တယ်ဟုတ်တယ်အဲ့ညောင်ပင်အခုရှိသေးတာအခုရှိတယ်တော့တတန်းလည်းမနေတော့ဘူးပေါ့အဲ့ဆိုပြီးကျွန်တော်လိုက်ပြပြီဟာအစင်အကုန်လုံးပေါ့ဖျားထဲမှာတော့ထူးခြားတယ်အများကြီးပေါ့ဘာကလည်းအဲ့လိုပေါ့ပြည်သူတွေကိုသိသိချင်တယ်ပေါ့အများပြည်သူတွေသိသိချင်တယ်တော့ပြန်တောင်းနဲ့လာတွေ့တာအင်မတန်မှလည်းဝမ်းသာတယ်ပါအဲ့ဆိုပါနောက်ထပ်ထူးခြားနေရာလေးလိုက်ပြပြီးပါဦးနော်ထူးခြားမယ်နော်ဟိုဒီထဲမှာရှေ့မှာဟိုပေါ့108တောင်ရဲ့ဟိုညောင်ပင်ပေါ့108တောင်ရဲ့ဘိုးဘိုးကြီးရှိတဲ့ညောင်ပင်ဆိုတာရှိတယ်အဲ့ညောင်ပင်ကလည်းမနစ်ကဝါဆိုလာပြင်းနေမှာဥပုပ်တေတွေကနေပြီးညောင်ရီသွားသွန်းတဲ့ချိန်မှာနဂါးကောင်းပုံစံမျိုးထွက်လာတယ်အဲ့နဂါးကောင်းပုံစံကလည်းအင်မတန်မှထူးခြားတယ်ညောင်ပင်နဲ့အယောင်မတူပဲနဲ့ခရမ်းရောင်တွေပါတယ်နီညိုရောင်တွေပါတယ်ပေါ့တကယ်မွေကောင်းကြီးလိုပဲနဂါးကောင်းကြီးလိုပဲထွက်လာပြီးတော့အဲ့မှာလာပြီးတော့ထူးဆန်းပေါ့လူတွေလာကြည့်ကြတယ်ပွဲတွေလာပေးကြတယ်အဲ့လိုထူးခြားမှုတစ်ခုရှိတယ်အဲ့နေရာလေးသွားကြည့်အောင်အဲ့နေရာသွားကြည့်အောင်အဘခုနပြောတဲ့ဟိုနဂါးကောင်းထွက်လာတဲ့ညောင်ပင်ပေါ့ဟုတ်ဒီညောင်ပင်108တောင်ရဲ့ညောင်ပင်လို့ခေါ်တာပေါ့108တောင်ဘိုးဘိုးကြီးရဲ့ညောင်ပင်ပေါ့ဟုတ်ပါအဲ့မှာတက်ခေါင်းနဲ့ကနေပြီးတော့မွေကောင်းလို့နဂါးကောင်းလို့ထွက်လာတယ်စထွက်ကသားကမယမ်းရောင်နေနီညိုရောင်နေပေါ့အင်ပတာထင်ရှားတော့မျက်လုံးနှလုံးမှာပါတယ်ပေါ့
အခုကြာလာတဲ့ခါကျတော့ရင်ကြီးရတဲပြီးတော့ရင်ကြီးရတဲပြီးတော့နည်းနည်းတော့မဲသွားတာပေါ့ဒီသတင်းဟာသတင်းစာထဲမှာလည်းပါသလိုဒီ Facebook တွေမှာလည်းပါတယ် Facebook တွေမှာပါတဲ့ခါကျတော့လူတော်တော်များများသိသွားတဲ့ခါကျတော့လာရောက်ပြီးတော့ကြည်ရတယ်နောက်ပြီးတော့လေးလာတယ်ပေါ့လာပြီးလေးလာတယ်ဆရာတော်တွေကိုယ်တိုင်လာပြီးလေးလာတယ်ခိုင်ကြည့်တယ်စမ်းသပ်ကြည့်တယ်ပေါ့ညီမျိုးစုံနဲ့စမ်းသပ်ကြည့်တယ်ပေါ့အမှန်တမ်းအားကိုးကောင်းတာပေါ့အဲ့မှာတဲ့နိုင်ငံခြားမလေးရှားတထေးတူကတိသွားတဲ့ခါကျတော့ဒီငကေုံဖျားလေးကိုလာတယ်သွားတယ်ဟိုမလေးရှားတထေးဆိုတော့ဟိုယောက်ျားကတော့ပပနိုင်ငံတရုတ်ကနေပြီးတော့မလေးရှားသွားပြီးတော့ကွန်မြူနတီထောင်ထားတာပေါ့အမျိုးသမီးကတော့မလေးရှားသူအစ်စ်ပေါ့မလေးရှားသူတို့ကနေဒီဟိုလာပြီးတော့ဒီငကားကောင်းနဲ့ပတ်သက်ပြီးတော့သူတို့ကြီးညိုပြီးတော့ဒီငကေုံဖျားလေးကိုလာလှူသွားတယ်ပေါ့လှူသွားပြီးတော့တိတ်မကြဘူးပြီးနောက်6လလောက်ကြာတော့ဟိုကအရှိဘက်ပေါ့ညောင်မင်းရဲ့အရှိဘက်မှာဟိုပသက်ကြီးလိုပဲငွေပသက်ကြီးလိုအကြီးပဲထွက်လာပြီးတော့ဒီအခုပတ်ထားတဲ့ရွှေချာတင်ကားကိုဖောက်ပလိုက်တယ်ဖောက်ပလိုက်ပြီးတော့သူကဒီလိုအသားနဲ့လည်းမတူဟိုညောင်မင်းအသားနဲ့လည်းမတူသူကနင်းဟိုပေါ့တမျိုးပေါ့ညိုအောင်ကြီးပေါ့ညိုအောင်အသားလည်းနုချမ်းလေးအချမ်းကြီးမဟုတ်အဲ့လိုထွက်လာပြီးတော့ဘေးမှာထောင်ထားတဲ့ဟိုညောင်ထောက်တဲ့ဝါးတွေလေကားလေးတွေပါသူကမျိုးပလိုက်တာထူးခြားကောင်းဆိုတော့ဒီဖေကဘယ်လိုခေါ်မလဲဆိုတော့ဟိုထူးခြားမှုတွေအများကြီးဖြစ်နေတယ်ဟိုတစ်ခုပြီးတစ်ခုပေါ့တချို့ဆိုလို့ရှိရင်ဒီဇေယောမြတ်ကြီးဆိုလို့ရှိရင်အဲ့တချို့လာပြီးလာခွင့်တွေမှာအဝေးကတချို့တိုက်ရောက်ကွက်ထဲကပြောတာပေါ့တခါလေရောင်ကြီးတော်တွေလွတ်နေတာတွေ့ရတယ်လို့ပါလို့ပေါ့အဲ့အမျိုးတွေတောင်လာပြောကြတယ်ဟုတ်ကဲ့အဲ့ပေါ့အဲ့လိုထူးခြားတယ်ပေါ့သူတခါတွေ့ရတယ်ပေါ့ရောင်ကြီးတော်လွတ်တာပေါ့အဲ့ဆိုဒီဟာကကျွန်တော်တို့ငကားအဆက်တိုက်ဆက်လို့ပြောလို့ရအောင်နော်ဖြစ်နိုင်တယ်ဘာလို့လဲဆိုတော့လေငကားပြရလာဆွဲတော်ဖြစ်နေတဲ့အတွက်လေဟုတ်ကဲ့ဟိုဘာလို့ဒီပုတ်ပေါင်တထောင်ထဲမှာဆိုလဲတောင်တပုတ်တရားငကားမေတော်ကြီးရေငကားဘိုးတော်ကြီးရဲ့ပုံတွေထုထားလေငကားမင်းကြီးရဲ့ပုံတော်ထုထားတယ်ငကားမေတော်ကြီးပုံထုထားတော့ဒီဖေကငကားပြရလာဆွဲတော်ဖြစ်တဲ့ငကားရလာပြီးစောက်ရှောက်တဲ့ပုံစံဖြစ်နေတယ်ဟုတ်ကဲ့အဲ့လိုပေါ့ငကားအဆက်တော်ကြီးအများကြီးလာဖေကလာပြီးတော့ဒီတထောင်ကြီးကလည်းကျွန်တော်တို့မန္တလေးကငကားတော်ဦးဆိုတာတစ်ချိန်တော့အင်မတန်နာမည်ကြီးခဲ့တဲ့မန္တလေးကငကားတော်ဦးကနေပြီးတော့ဒီတထောင်ကြီးကိုဒေကျော်တီတဲပြီးချင်းသူလာလှူသွားတာငကားတော်ဦးဆိုတာအရင်တစ်ချိန်တော့တော်တော်နာမည်ကြီးတယ်မန္တလေးကအခုရဲ့သူ့ရဲ့ဆွေသွင်းမျိုးသက်တွေတော့ရှိအောင်မှာပေါ့ဟုတ်ကဲ့ပေါ့ဒါတရားရဲ့ထူးခြားတဲ့ညောင်မီးပေါ့နော်ညောင်မီးဟုတ်အဲ့နောက်ထပ်ထူးခြားတဲ့ဟာလေးတစ်ခုတော့လိုက်ပို့ပြီးတော့ဟိုဟာလေးအမပြောတာဟိုဖျားတဲ့ထားတယ်ဆိုတာလေစင်းတူတော့ဟိုမှာဟုတ်ကဲ့ဟိုထိုင်တော်မူကြီးဟုတ်ကဲ့အဲ့သွားကြည့်လိုက်အဲ့သွားကြည့်ကြအောင်နော်ဟုတ်အဘခုနကပြောတဲ့ဒီစင်းတူတော်ကြီးကလည်းဒါအလူရှင်တယောက်ကလာလှူရတာပေါ့အဲ့ကြောင်ပြောရင်တော့လေသူလည်းအံ့ဩစရာပေါ့နော်ဘလို့အံ့ဩစရာလဲဆိုတော့ဒါရဲ့သူကလှူတဲ့အလူရှင်ကဥတင်ဆိုတော်မြတ်အလူရှင်ပေါ့နော်သူတို့ကဒီဖျားကြီးကိုလာပြီးတော့ဘာကြောင့်တဲရလဲဆိုတော့သူအမေရိကန်သွားတဲ့အချိန်မှာလင်းပြန်ပြက်ကြတယ်ပေါ့နော်သူတို့ဟိုဘာလို့ကြားရတာဘာလို့သူနဲ့ဟိုတကားတော့အေးစိတ်မပြောပြဘူးဒါပေမဲ့အရင်ကောပကအဆက်ဆက်ကပြောခဲ့တာပေါ့ဥတင်ဆိုကြီးကအမေရိကန်ကိုသွားတဲ့ခါလင်းပြန်ပြက်ကြတယ်လင်းပြန်ပြက်ကခါဘုန်းကြီးတစ်ပါးကနေပြီးတော့သူ့ကိုဟာမင်းငါးချီရောက်ဆွဲထားပြီးတော့ကယ်လိုက်တာပေါ့ကယ်လိုက်တဲ့ခါကျသူအိုက်ဆရာတော်ကိုသူလိုက်ရှာတာအရန်ကြီးညိုတော့အကြီးတော့လိုက်ရှာတာနောက်တော့မတွေ့ရဆုံးမှာဒီတရားရှောင်ဖျားလာပြီးတော့ဆရာတော်ဖျားကြီးရုပ်တော်နဲ့ဒီဖျားထုမယ်ပေါ့ထုရဆိုပြီးနောက်ပိုင်းကျတော့ဒီရုပ်ပေါတော်မြတ်ကြီးကိုသူကိုယ်တိုင်လှူဒန်းသွားတာဒီနေ့ဒီသူတက်ရှိထင်ရှားရှိသေးတယ်ဦးတဲ့ဆိုကနော်သူ့ရဲ့သားသမီးလည်းဖျားကိုလာပြီးအမြဲဆောက်ရှောက်တယ်ပြီးတော့ဘေးကခြေတော်ရတထောင်းကိုလည်းသူတို့မိသားစုကလှူသွားတာခြေတော်ရတထောင်းပေါ့ဘေးမှာရှိရဲ့ဆိုတော့တကယ်တမ်းတော့ဒီအောင်းဩစရာပေါ့နော်သူကဘာသာကြားတူဖြစ်ပြီးတော့ဒီဗုဒ္ဓဘာသာကိုတော်တော်လေးကိုတောင်းဝင်ယုံကြည်သွားတာပေါ့ဒါထူးခြားတဲ့ဖြစ်စဉ်ပေါ့နော်သူကတော့ကြောင့်ဒီမှာပဲလာလှူမယ်ဆိုအဲ့လိုစိတ်ကဖြစ်တာပေါ့လို့သူလည်းဟိုနော်ဆရာတော်လိုက်ရှာရင်ကနေပြီးတော့ဒီနေရာကိုသူသွားတွေ့လိုက်တာသွားတယ်ဒီနေရာမှာသူစိတ်ကူးတရားပေါက်သွားတယ်သူဘောတရားရှိတော်ရောက်တဲ့ခါကျတော့ထူးခြားမှုရရှိတဲ့ခါကျသူတရားပေါက်သွားတာတရားပေါက်ပြီးဒီရုပ်ပွားတော်ကြီးကိုဟိုသူလှူဒန်းသွားတယ်လှူဒန်းပြီးတော့ဒီဒါနဲ့တင်သူအားမရဘူးဘုရားရဲ့ခြေတော်ကတသောင်းနေပါပြီထပ်ပြီးလှူသွားတယ်ဒီနေ့အထိလည်းသူတို့မိသားစုတနေ့ဟိုနှစ်ကြိမ်လောက်လာပြီးစောင့်ရှောက်တော့မှရှိသေးတယ်ဘာဟိုအနောက်ကဟာဒါဒီဘုရားလည်းဥဘုရားလို့ပြောကြတာနော်ဟုတ်ဥဘုရားဆိုပြီးတော့အလွယ်တကူခေါ်ကြတာပေါ့နော်ဟုတ်သူကတော့
ဘာကြောင့်အိုဖျားဖြစ်လာဆိုဒီဆရာတော်ဒေရီတော်ကြီးတည်ခဲ့တဲ့ဆရာတော်ဥဒ္ဒနာရဲ့တပည့်အမျိုးသမီးပေါ့သူကမင်္ဂလာတောင်ညွန့်မှာနေရလို့လည်းကြားရပါတော့သူကအခုတော့မရှိတော့ဘူးသူကလည်းဟိုဘာသာရေးအရန်ကိုက်ဆိုင်ပြီးတော့ဒိဋ္ဌာန်တွေရန်ဝင်ပြီးတော့ဒီအိုဖျားသေးကြီးကိုသူကတည်ထားခြင်းလဲဆိုပြီးတော့ဆရာတော်ကြီးဆိုခွင့်ပြုမိန်တောင်းတယ်ဆရာတော်ကြီးကနေသူ့ရဲ့ဓာတ်ပနက်တွေပိုင်းနဲ့ပေါ့နော်အိုဖျားပုံစံသေးကြီးလေးကိုတည်ခိုင်းခဲ့တာပေါ့တည်ခိုင်းခဲ့တော့သူကလည်းအဲ့လိုပေါ့ဘာတွေထူးကြလဲဆိုဒီထဲမှာအဲ့အိုဖျားသေးကြီးရဲ့ပတ်ဝန်းကျင်ပရုံမှာပေါ့တိုက်ရှိရလို့လည်းကြားတယ်တိုက်တယ်ပေါ့တခါစကားပြောတဲ့တို့ဘာလို့အဲ့လိုကြားရတယ်ဘာညာပေါ့မျိုးသမီးတန်တွေဘာကြားရတယ်ပြောတယ်အဲ့ကြောင့်ဒီမှာတည်ခဲ့တာပေါ့နော်သူကအဲ့မှာတည်ခဲ့တယ်ဟောသူလည်းထူးခြားမှုတစ်ခုပဲပေါ့သူရဲ့ရှေ့မှာချင်းသေးမင်းချင်းသေးရုပ်ကြီးရှိတယ်ချင်းသေးမင်းရုပ်ကြီးရှိတယ်နောက်ပြီးတော့ဥကောင်းသုံးလုံးနဲ့ဆင်ပေါ့ဥကောင်းသုံးလုံးနဲ့ဆင်ပေါ့ဆင်ပြူတော်ပေါ့အဲ့ဒါကိုလည်းသူထပ်ပြီးတော့တည်ထားခဲ့တယ်ပေါ့ဟိုဒီချင်းသေးကြီးဆိုတချို့အသက်ရှိတယ်အသက်ဝင်တယ်အဲ့လိုပြောကြတယ်ပေါ့ဟိုသူတချို့မဟုတ်တာလုပ်လို့မရဘူးပေါ့အဲ့အောက်မှာသွားပြီးတော့နော်အရက်တောက်သေးတာတောက်စားတာတွေပဲလက်မခံဘူးနော်ဒါမျိုးပဲတောက်စားမိလို့ရှိရင်တစ်ချိန်ခွင့်လွတ်တယ်၃ချိန်မှဆိုခွင့်မလွတ်ဘူးပေါ့အဲ့မျိုးထူးခြားမှုတွေရှိတယ်ပေါ့ရက်တောက်ပြီးတော့လာအိတ်တာတွေပေါ့လက်မခံဘူးအဲ့လိုထူးခြားမှုကသူ့အောင်မလို့လာပြီးအရက်တွေပဲတောက်တယ်ဘာညာမဟုတ်ဘုတ်ကောက်ကလုပ်တယ်ဆိုရင်လာတတိပေးတယ်တစ်ချိန်တတိပေးတယ်ပေါ့တတိပေးတယ်ပြောလို့ရလူသူကဟိုအကြမ်းမြင်သဘောမျိုးဟိုရလူကိုသူကတတိအကြောင်းကြားတယ်ပြောတာဒါတွေနင်တို့မလုပ်စင်နဲ့အဲ့မယုံဘူးဆို၃ချိန်မြောက်ဆိုရင်သူခွင့်မလို့တော့ဘာနောက်တော့ထူးကြတဲ့နေရာလေးอ่ะဟောနောက်ဒီမှာအောင်မြေလေးရှိရပေါ့နော်ဒီဖျားရဲ့အောင်မြေစကန်လေးပေါ့ဟုတ်ကဲ့ပါအောင်မြေစကန်တော့ပါနော်အောင်မြေဆိုတာဗဒီရင်မြင်တော်ဘောကနေကျွန်တော်တို့ဖျားတွေမှာဆိုရင်ကလင်းဝင်တွေတောင်းနားမှာထားကြတာများတယ်နော်ဒါပေမဲ့ဒီဖျားမှာကျတော့ဒီအောင်မြေဒီနေရာပေါ့ဒီနေရာပေါ့ဟိုပါတော့ရာဟုနဲ့တောက်ကြတောင်ကြားပေါ့ရာဟုနဲ့တောက်ကြတောင်ကြားနော်ကြားပါသူကအောင်မြေလေးဖြစ်နေတယ်အောင်မြေလေးမှာဘာလို့ကဟိုပထမတော့လင်းလုံးပင်ပေါ့လင်းလုံးပင်အစ်စ်ပေါ့လင်းလုံးပင်အစ်စ်ကိုစိုက်တာပထမပိုင်းလိုက်ပြီးစိုက်တာဒင်းကားချိန်မအောင်ဘူးပထမဂောဘကကြီးလက်ထက်ကဒီဘာလို့လက်ထက်ကြမှာဒီကိုနေလင်းဆိုလူရဲ့နောက်အညာသူကောင်မလေးပေါ့အဲ့ကောင်မလေးကသူတို့ဒိဋ္ဌံလဲဒီမှာလင်းလုံးမဲ့စိုက်ပြီးပူဇော်ဝင်ပေးပါဆိုသူဒိဋ္ဌံနေပါဝင်ပြီးသူတို့အဒိဋ္ဌံပြုပြီးတော့စိုက်မှအောင်မြင်သွားတယ်ဟိုအပင်တတရဆို2နှစ်တောင်မပြည့်သေးဘူးအပင်ရတော်တော်ကြီးနေပြီတော်တော်တခါလဲဟောဖြစ်သွားတာအဲ့မှာသူကဒီမှာလာပြီးတော့ဒိဋ္ဌံလည်းဝင်ကြတယ်ပွဲတွေပါလာပေးကြတယ်ပေါ့ဒီနေရာလေးမှာဒိဋ္ဌံပြည့်ရလို့လည်းပြောကြတယ်ပေါ့ဒါဒိဋ္ဌံလင်းလုံးပင်အောင်မြင်နေအောင်မြင်နေတာပေါ့ဟုတ်ကဲ့အဘဒါဘာကုနာပြောတဲ့ညောင်မင်းကြီးလားညောင်မင်းကြီးဟုတ်တယ်ဒီညောင်မင်းကြီးကတော့သူတရားရှိတော်ဇေယျတော်ရဲ့အစလို့လည်းပြောလို့ရတယ်သူကအောင်တတ်ယူလိုက်တာဟိုသူတို့ရဲ့ဝိဇ္ဇာတွေရဲ့အယူဆရနော်သူကအောင်တတ်ယူတာပေါ့ပင်ကုတ်ကိုညောင်ပတ်ပြီးအောင်တတ်ယူတယ်ဆိုပြီးတော့သူကလိုက်ရှာတဲ့ခါကျတာကေတာကလည်းမျိုးကအဲ့တော့အစပဲရှိသေးတယ်ဒီနေရာလေကွင်းကြီးတွေဆိုတော့ဟိန္ဒူဘာသာဝင်ကြီးတွေပိုင်တဲ့လေကွင်းကြီးတွေပေါ့ဟုတ်ဟိန္ဒူကလားကြီးကနေပြီးတော့ဆရာတော်ကိုအရန်ကြည်ညိုပြီးတော့သူ့ရဲ့လေခွက်တွေကိုလှူခဲ့တာလေခွက်ကလည်းဟို9ဧကလောက်ရှိတော့လေခွက်ကြီးလှူလိုက်လှူခဲ့ပြီးတော့သာသနာပြုပါဆိုပြီးသူ့လေခွက်ကိုလှူခဲ့တယ်လှူခဲ့ပြီးတော့ဒီညောင်မင်းကြီးကအဲ့မှာပထမကိုပင်ကိုညောင်ပတ်ထားပြီးတော့ဟိုဘောနော်အောင်တတ်ပေါ့အောင်တတ်ယူတယ်ဆိုပြီးတော့ဒိတ်ဒါအောင်မြေဆိုပြီးတော့တရားရှိဒါကိုအောင်မြေအဓိကထားပြီးတရားရှိတော်ကြီးကိုတဲလိုက်တာပဲစတယ်နော်ဒီညောင်မင်းကြီးမှာရှိတဲ့အဘဘိုးကြီးကတော့ဒီတာကေတာမျိုးရဲ့ဘိုးကြီးလို့ခေါ်တယ်တာကေတာမျိုးအပိုင်ပေါ့အပိုင်ဘိုးကြီးပေါ့အဲ့ဘိုးကြီးနဲ့ကိုတော့ကြအောင်အဘခုနကပြောတယ်တာကေတာဘိုးကြီးလားနော်ဒါတာကေတာဘိုးကြီးပေါ့နော်တာကေတာမျိုးရဲ့မျိုးပိုင်ပေါ့မျိုးပိုင်ဘိုးကြီးရဲ့ဖြစ်တယ်ပေါ့သူကဒီတာကေတာမှာတော့အထင်ကြီးရပဲအဲအကြောင်းမို့လဲတာကေတာမျိုးမှာရှိတဲ့ဟိုပိဋကတ်တွေရောဒိဋ္ဌံဝေလာပြီးတော့အများအားပေးတယ်အားလဲဆိုသူတို့အားလုံးမျိုးသူမျိုးသားတွေအနေကင်းရှင်းအောင်ရည်ရွယ်ချက်နဲ့ပေါ့အကုန်လုံးအနေကင်းရှင်းအောင်ပေးကင်းအောင်ဆိုတဲ့ရည်ရွယ်ချက်နဲ့လာပြီးတော့ပွဲပေးတယ်ဒိဋ္ဌံတွေပြုတယ်ပေါ့ဒါဒီတာကိတာဘိုးကြီးကဟိုဒီညောင်ပင်နဲ့တခါတည်းဟိုးရင်လည်းရှိနေတာဒီညောင်ပင်ကိုအမိပြုပြီးတော့မှဘိုးကြီးနန်းတဲ့တာပေါ့ဒါပေမဲ့ပုဂ္ဂိုလ်ကြီးပြောတဲ့စကားအရဆိုရင်တော့ဒီညောင်ပင်မှာရှိတဲ့ဘိုးကြီးကတာကေတာရဲ့အချုပ်ပဲတာကေတာချုပ်နော်
အဲ့လိုဒီဖျားမတဲခင်เนี่ย ရှိတယ်အကိတရဲ့ဟို တာကိတာမြို့စတဲတယ် မြို့စတဲ့တာကိတမြို့ရဲ့အချုပ်ဘိုးဘိုးကြီးပေါ့မြို့ပိုင်ဘိုးဘိုးကြီးပေါ့ ဟုတ်အဘဒါကဒီဇေဒီတော်ကြီးကိုတည်ထားတဲ့ဆရာတော်ကြီးပေါ့နော် ဆရာခိုင်းတော့ အော်ဒီဆရာတော်ကဟိုကဥအာတဖရဲ့တပည့်ဩဥတာသနာ ဥဒကနာ ဩဟုတ်ဒါဒီဆရာတော်ရဲ့ရုပ်ထုပေါ့နော်ဗျာ ဆရာတော်ရဲ့ဘုရားရုပ်ထု ဩဟုတ် ဒီဆရာတော်ဘုရားကြီးရဲ့ရုပ်ထုကြောင်းကိုလည်းဗာနေနဲ့ပြောခြင်းလေးရဲ့ ဟုတ်ပါဟုတ် အဲဆိုဘာကိုယ်တိုင်လက်တွေ့ဖြစ်နေလို့ ဩဟုတ်ပါ ဘာဟိုမကွေးတဲ့ကျင်းတဲ့ကျောင်းသားပေါ့ ဩဟုတ် အာတာရောက်လာပြီးတော့ဒီဖျားမှာလာဖူးရရနေပြီးတော့ ဟုတ် ကျွန်တော်ကဒီဖျားကိုဝေယဝိဆတွေလုပ်ချင်ပါတယ်တိုးတက်အောင်လည်းဆောင်ရွက်ချင်ပါတယ်ဟောနော်တကယ်လို့ဆောင်ရွက်ခွင့်ရရင်လည်းဂောဘကနေနဲ့ဆောင်ရွက်ချင်ပါတယ်ဂောဘကတော့ယာရုကြီးကြီးပေးပါဖျားဆိုပြီးတော့ဒီတောင်မဲမုတ်တောင်းလေးကနေနှစ်ကြိမ်ပဲဒိတ်ထားလိုက်တာ ဩ ထူးထူးခြားခြားအဘအတမန်လူပါဟိုအိမ်မက်တော်မပတ်ဘူးဒီလိုမျိုးနဲ့ဖျားကြီးရဲ့မျိုးနဲ့ကျက်သေးဆောင်ဖျားကြီးမှာဂောဘကဥက္ကဋ္ဌဖြစ်ဖို့ဆိုတာတခါမှလည်းအိမ်မက်မမဲ့ဘူးဒါပေမဲ့ဘာဖြစ်ချင်တဲ့ဆန္ဒတွေနဲ့ဒီတော့ဆရာတော်ကြီးကိုတကယ်ကြည်ညိုတဲ့စိတ်နဲ့ဒိတ်ထန်လိုက်တာ ဩဟုတ် တကယ်ထူးခြားခြားလာပြီးတော့မျိုးနဲ့ဖျားကြီးမှာလာပြီးတော့ကိုကဥက္ကဋ္ဌလာဖြစ်တာပေါ့ ဟုတ်အဲ့လိုဒီဘုရားကြီးကတကယ်အဋိဌံလဲအောင်တယ်နောက်ထူးခြားတာတွေလည်းအများကြီးရှိတယ်ဘုရားလို့ပြောရမှာနော် ဟုတ်တယ်သူကဘာဆိုဒိတ်ထန်ဝင်တဲ့လူတွေအင်မတန်များတယ်နောက်တမထသမားတွေပရိသမားတွေအများများတယ်ဝိဇာဖျားဖြစ်တဲ့အတွက်တမထသမားတွေပရိသမားတွေဒိတ်ထန်တွေဝင်တယ်တချို့လာပြီးအဲ့လိုပွဲလာပေးကြလူတွေအများကြီးပဲ ဟုတ်အဲ့လိုဒီဆရာတော်ကြီးကဒီမှာ1985ခုနှစ်လို့တော့ရေးထားတယ်နော်ဗျာနော်ဒီ108တောင်ဘုရားရဲ့စပြီးတော့ဒါပြီးတဲ့နှစ်ကိုပြောရလား မဟုတ်ပြီးတဲ့နှစ်မဟုတ်ပထမပိုင်းကတော့ဟိုဒေဂျိုကြီးကိုတီးတာပေါ့ ဟုတ်ကဲ့ ဒီဒါပေမဲ့ဒီဒေဂျိုကြီးတွေကိုနိုင်ငံတော်ပြန်အပ်တဲ့ခါကျတော့ဟိုမျိုးနယ်ဆောက်ရှောက်မှု ဟုတ် မျိုးနယ်အားနေပြီးတော့ဂောဘကတွေခန့်အပ်မှုလုပ်ရမယ်ဆိုတော့ခါကျတော့သူက1985ခုနှစ်မှာမျိုးနယ်ဖွဲ့ကိုပြန်အပ်တယ်အဲ့ဒီကတော့ဟိုဟာပေါ့ပါတီဖြစ်ပေါ့ ပါတီ ဖြစ်မှာမျိုးနယ်ယူနေဥက္ကဋ္ဌကိုတွဲလိုက်တယ် ဟုတ်ကဲ့ဘာမင်္ဂလာပါဗျ မင်္ဂလာပါ ဟုတ်ပါ ဟိုအဘရဲ့နာမည်ကတော့ဦးတိရှိပါ ဟုတ်ကဲ့ပါ ဘုရားဖြစ်ပါတယ် ဟုတ်ကဲ့ပါဗျအဘဟိုဟာလေဒီဖျားနဲ့ပတ်သက်တယ်လေတမိုင်းကြောင်းလေးတွေတစ်ချက်လောက်ရှင်းပြပေးပါ ဒီဖျားနဲ့ပတ်သက်ပြီးတော့သမိုင်းကြောင်းကတော့ ဟုတ် ဟိုအဘတို့ဒီမှာဟိုနှစ်ပေါ့နော် ဟုတ် ဒီဖျားကို ဟုတ် ဟိုအဋိဌံလာတဲ့လူတွေ ဟုတ်ကဲ့ပါ အဋိဌံလာတဲ့လူတွေကဘာဖြစ်လဲလို့ဆိုတော့တော်တော်များများကအဋိဌံအောင်တယ် ဟုတ်ကဲ့ပါ ဒီဖျားကိုဒီဖျားလေကောင်ကဖျားအဓိကပဲ ဟုတ်ဒီဖျားထိုင်စ ဟို င်း ဟိုမှာမတ်တရက်ကို မတက်ဟုတ် အဲ့ဖျားအဓိကပဲ ဟုတ် အဲ့ဖျားအဓိကဆိုတော့လူတွေကတော်တော်များများကလာပြီးတော့အဋိဌံဝင်တယ် ဟုတ်ကဲ့ အဋိဌံဝင်တဲ့ခါကျတော့အဘဟိုတုန်းကဆိုလို့ရှိရင် ဟုတ် အသက်40လောက်ကဆိုလို့ရှိရင် ဟုတ်ကဲ့ပါ ဟိုအဋိဌံလာဝင်တဲ့ပုံကိုယ်တွေ ဟုတ်ကဲ့ ပြေးခဲ့ဘူးတယ် ဟုတ်ကဲ့ ပြေးခဲ့ဘူးတဲ့အခါကျတော့အဘကိုဘာပြောသွားလဲလို့ဆိုတော့ဟိုသူတို့အဋိဌံဝင်တယ် ဟုတ် ဘာဝေအဋိဌံဝင်လဲလို့ဆိုတော့သူကသဝေမပါကိုးဂါထာအရာရာမှာအောင်မြင်ရောက်တယ် ဟုတ် အဲ့လားခေါ်နေတယ်အဘရဲ့လို့အဲ့သဝေမပါကိုးဂါထာဆိုတဲ့အကြောင်းရှင်းပြပါဆိုတော့သဝေမပါကိုးဂါထာကလွယ်လွယ်လေးပါတဲ့ ဟုတ် နော်သဝေမပါကိုးဂါထာကဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဆိုပြီးတော့အဲ့လောက်ကိုကိုးကောက်ဆိုရတယ် တို့ရင်ကကိုးကားတာ သဝေမပါကိုးဂါထာဟုတ်ကဲ့အရာရာမှာအောင်မြင်ရောက်တယ် ဟုတ်ကဲ့အဘပြီးတော့လေဒီဖျားကဟိုကျွန်တော်တို့အရင်တော့ဒီတမိုင်းကြောင်းကဖြစ်လာတာကဒီဆွဲတော်ဟိုကနေပြီးတော့ဆွဲတော်ကိုဒီမှာထပနာတယ်လို့ပြောတယ်နော် ဟုတ်ပါတယ် ဟုတ်ပါ ဟိုဆွဲတော်ကတော့ ဟုတ်ပါ ဒီဖျားရဲ့နောက်မှာ ဟုတ်ပါ ဆွဲတော်ရှိတယ် ဆွဲတော်ကြီးတယ်ထပနာထဲမှာဟုတ်ကဲ့ အဲ့ဌာပနာထဲမှာအဲ့ဆွဲတော်ကို ဟုတ်ကဲ့ ဌာပနာကိုပိတ်ပြီးတော့ ဟုတ်ကဲ့ အားလုံးဟိုဆရာတော်တွေကနေပြီးတော့ဌာပနာပိတ်သွားတယ်ဌာပနာပိတ်သွားပြီးတော့ဒီဖျားကိုပြန်ပြီးတော့ပူဇော်ပေးထားတယ် ခဲ့တာဟုတ်ပြီးတော့စံတော်လည်းရှိတယ်လို့ပြောတော့ဗျာ စံတော်ကတော့ဟိုပြောခဲ့တယ်ဒါပေမဲ့စံတော်အစ်စ်တော့ဟုတ်လားမဟုတ်လားတော့ မသေးကြဘူး သိကြဘူးပေါ့နော်စံတော်ဆိုတာရှိတယ် စံတော်လည်းရှိတယ်နော် ဟုတ်ကဲ့ အဘအဲ့တော့ဒီဖျားနဲ့ဒီဒီဇောင်းကြီးကကြတော့အဘဘယ်နှစ်ခုနှစ်လောက်ရှိသွားပြီလဲဒီဒီဇောင်း ဒီဖျားနဲ့တစောင်းကပြပေါ်လာပုံကတော့ ဟုတ် ဒီဖျားကြီးတည်ပြီးတဲ့ခါကျတော့ဒေါ်ဦးဆိုတဲ့
ဟိုတကမာကြီးကနေပြီးတော့ဒီတစောင်းကြီးကို ဟုတ် လူရမ်းတယ် လူတန်းနဲ့ဩဟုတ် နော်တော်ဦးတစောင်းလို့လည်းခေါ်တယ်နောက်ပြီးတော့အင်းဖျားလို့လည်းခေါ်တယ် အင်းဖျားလို့ပဲခေါ် အင်းဖျားလို့လည်းခေါ် ဟုတ် တယ် ဟုတ်အဲ့တော့ तू က108တောင်လဲဟို108တောင်ဆိုလူတွေအားလုံးတော့ဒီမှာ108တောင်ပဲကျွန်တော်တို့ခေါ်ကြတာပေါ့နော် အခုခေတ်ကြတော့လူတွေက108တောင်ဆိုပြီးတော့တည်တယ် ဟုတ်ကဲ့ ကိုတော့လူတွေကတော့ဗာတည်လဲလို့ဆိုတော့တော်ဦးတစောင်းတော်ဦးဖျား ဟုတ်ဟုတ် အင်းဖျားဆိုပြီးတော့တည်တာ ဩအင်းဖျား အခုနောက်ပိုင်းကျတော့မှ108တောင်ဆိုပြီးတော့တည်ကြတယ် သိကြတာဩဟုတ်ကဲ့အားကြောင့်လူတွေအားလုံးကဒီမှာအခေါ်များတာ108တောင် 108တောင်ပဲခေါ်တယ်ဟုတ် နော်ပါဟုတ်ဟုတ်ပါပြီးတော့လေကျွန်တော်ဟိုအဘာတို့စီကျွန်တော်လေဟွာဖြစ်တဲ့ရောက်ချင်းတော့ပြောတန်ကြတာဟိုစင်အကြောင်းလဲပြောတန်ကြတာ ဟုတ်ကဲ့ပါဟုတ်ကဲ့ပါ ဟုတ်ပါ ဟိုစင်ကကျွန်တော်တို့ကဟိုဒီစင်ကြီးကဓာပြေးလောက်ွယ်မှာတော်တဲ့ကိုသွားတယ်ဆိုပြီးတော့ဟိုအမေရိကမှာရှိတဲ့ဟိုပုဂ္ဂိုလ်တူကနေပြီးတော့ဖះအကြောင်းကိုလည်းမသိဘဲနဲ့ ဟုတ် သူကနေပြီးတော့ဖះကိုလည်းမသိဘူးမသိတဲ့ခါကျတော့ဒီစင်ကြီးကတော်တဲ့ကိုသွားနေတယ်အစာသွားရှာတယ်ဆိုပြီးတော့ဟိုအမေရိကလူကနေပြီးတော့ပြောလို့ ဟုတ် အဲ့ဒါအမေရိကလူကပြောတဲ့ခါကျတော့သူ့လူလွတ်ပြီးတော့ဟုတ်လားမဟုတ်လားဆိုပြီးတော့ဒါရှာခိုင်းတဲ့ခါကျတော့ဒီဘယ်ဘက်ပေါ့နော်ဘယ်ဘက်ကဆင် ဩကျွန်တော်ဝင် ဒီ ဝင် ဘယ်ဘက်ကဆင်ဘယ်ဘက်ကဆင်ဟာဟိုတော်တဲ့ဟိုအစာရှာဆွတ်တယ် ဩအဲ့ဒါအရင်တော့ အရင်တော့ ဩ လွန်ခဲ့တဲ့ဟိုနှစ်လောက်က10နှစ်လောက်ကပေါ့ ဟောဟုတ်လား 10နှစ်လောက်ကပါရှိတယ် ဟောဟော အဲ့10နှစ်လောက်ကရှိတဲ့အခါကျတော့အဲ့လူကအေးအဲ့ဒါဆိုရင်ဆင်တွေ့ပြီဆိုလို့ရှိရင်အဲ့ဆင်ကိုကြော်ဝဲပေး ဟော နော်စင်လာလဲတွေးပါဆိုပြီးတော့ကြံနေပါလေလာတွေးတယ် ဩဘောအဲ့ဒါက तू အိမ်မက်မက်တာလား အိမ်မက်မက်တာအိမ်မက်မက်တာ အော်အိမ်မက်မက်တာ အဲ့အမေရိကလူကအိမ်မက်မက်ပြီးတော့ ဩ အဲ့ဒါလာပြောတာ ဩဟုတ်ဟုတ်အဲ့ဒါဆိုတော့အဲ့စင်ရလဲသူထူးကြတဲ့စင်လို့ပြောအောင်နော် အဲ့စင်ကလည်းအခုဘယ်ဘက်ကစင်ပေါ့နော် ဟုတ် အမှန်တမ်းထူးကြတယ်ပေါ့ ဟုတ်ကဲ့ သူကလာပြီးလောက်ဝယ်ဆိုလို့ရှိရင်တော်တဲ့ကိုပဲသူကသွားတယ် ဩတော်တော်တော်နော်အဘဒီမှာဟိုဒီဖះမှာလက်ရှိဟိုကိုဂောဘကတာဝန်ယူတဲ့အချိန်ရောဂောဘကတာဝန်မယူခင်တော့အချိန်ရောဆိုနှစ်ပေါင်းဘယ်လောက်ရှိပါလဲ နှစ်ပေါင်း30ကျော်လောက်ရှိပြီ 30ကျော်လောက်ရှိ 30ကျော်လောက်ရှိ ဟုတ်အဲ့ဒါဖះတော်တော်ကြာပြီပဲအဘဟုတ်ဟုတ်ပါအဘအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဟိုအဘခုနကပြောတဲ့ဒီအောက်ကဆင်းတူတော်လဲဒါရှေးဟောင်းဖះ ခြေအောင်ဖျားပဲဟုတ်ကဲ့ ဒီမတ်တက်ဆင်းတူတော်နော် ဟုတ်ကဲ့ဟုတ်ကဲ့ဒီလူတွေကတော်တော်များများကဒီစင်တုတော်မှာလာပြီးတော့အိတ်ထံဝင်တယ် ဩဟုတ်ဟုတ် ဒီအတိတ်ထံဝင်တဲ့အခါကျတော့ ဟုတ် ခုနပြောခဲ့တဲ့ ဟုတ် တဝေမပါကိုဂါထာဆိုတဲ့ ဩ ဆရာတော်တစ်ပါးနေပြီးတော့ ဟုတ် သူကအဲ့လိုအတိတ်ထံဝင်လို့အောင်မြင်ခဲ့တဲ့အကြောင်းကိုသူကပြောပြပါ ဟုတ်ဟုတ်အဘဒီအပေါ်ကဆင်းတူတော်လဲဒါရှေးဟောင်းဖះပဲလား ဒီအပေါ်ကစင်တုတော်ကရှေ့အောင်ဖျားတော့ဟုတ်တယ် ဟုတ် ဒါပေမဲ့ရွှေတကုံကနေပြီးတော့သွားပင်လိုက် ဩဟုတ်ဟုတ်ဒီတော့ကောင်းနေ ရွှေတကုံကနေတော့သွားပင်လာ ဩဟုတ် ဒီဖျားရဲ့ဟိုနောက်ဘက်ကကစောင်းကဖျားရဲ့ ဩ ရွှေတကုံကနေတော့သွားပင်လာ ဩ ဖျားနဲ့စု ဩဒါလည်းကြာတော့ကြာပြီပေါ့ ကြားပြီးဒီကောင်ကလည်း ဒီဖះကိုလှူခဲ့တာကကြာ လူခဲ့တာကရှေ့ဟိုနှင်းပေါ့ပထမဆုံးဂောဘကပထမဆုံးဂောဘက ဟုတ် ဆရာတော်ဥတန္တရာနေပြီးတော့တွဲခဲ့တဲ့ဂောဘကကို ဩ ဂောဘကနေပြီးတော့တွားပြီးတော့ရွှေတကုံမှာဖျားမရှိပါဘူးဆိုပြီးတော့တွားပြီးတော့ပူသွားတာ တော့ဘူးတော့ဟောဟုတ် ရွှေတကုံကနေပြီးတော့ဒီဖျားကို ဩဘူးတော့ဟုတ်ဟိုဆရာတော်ဦးကတဖာလှူခဲ့တဲ့ဖះရော ဆရာတော်ဥကတပါလူခဲ့တဲ့ဖျားတော့ဒီမှန်မှန်တော့ဒီဖျားပဲ ဩဟိုဒီ ဒီ မ ဖ တ် ះ တက်ဆင်းတူတော် ဟုတ်ကဲ့ဟုတ်ကဲ့ပါ ဟုတ်ဟုတ်ဘာဒီမတ်တက်ဆင်းတူတော်တွေကတော့ဟိုကျွန်တော်တို့ဟိုနှစ်ကျိရှိစုဖះတွေအနေနဲ့ပူဇော်ကြတာများတယ်နော် ဟုတ်ကဲ့ဟုတ်ကဲ့ ဟုတ်ဒီမှာတော့မတက်ဆင်းတူတော်၄စုတွေ့တယ်နော် ဒီဥစ္စာကမန္တလေးစုဆိုတာကအရင်ကဆရာတော်ဥကတပါရဲ့ကိုယ်တိုင်သူတို့ကြည့်ကြပ်ပြီးတော့လူသွားတဲ့ဖျားလေးတွေ ဩဟုတ်ဆရာတော်အဲ့ဆိုဒီဆွဲတော်ကကြတော့ဆရာတော်ဦးကတဖာနေပြီးတော့လှူခဲ့တယ်လို့ပြောတယ်နော်ဟိုကောဘကအဖားကြီးပြောတာအဲ့တော့ဒီဆရာတော်ဦးကတဖာနေပြီးတော့မှနောက်ထပ်ဥတာဒနာကိုပြန်လွှဲတာပေါ့နော် ဆရာပထမဆုံးကတော့ဆရာတော်ဥကတပါပေါ့ ဟုတ်ကဲ့ဟုတ် ဥကတပါနေပြီးတော့ဥတာဒနာကိုပြန်ပြီးတော့တွဲခဲ့တယ် ဟုတ် ပြန်ပြီးတော့တွဲခဲ့တဲ့ခါကျတော့ဥတာဒနာကနေပြီးတော့ပြန်ပြီးတော့စီမံတာ ဟုတ်ဥတာဒနာပြန်စီမံ ပြန်ပြီးတော့စီမံတာနောက်ပြီးတော့ဥတာဒနာနဲ့ဥဝရိယဝန်သားဆိုတာကဟိုဘက်ကဆရာတော် ဟုတ် ဟိုဘက်ကဆရာတော် ဟုတ်ဟိုမျက်မှန်နဲ့ မျက်မှန်နဲ့ဆရာတော်အဲ့ဆရာတော်ကနေပြီးဆရာတော်နှစ်ပါးနေပြီးတော့ပြန်ပြီးတော့ပူဇော်တာ နော်ဟုတ်ကဲ့ဟုတ်ပါအဲ့ဒါဆိုတော့လေကျွန်တော်တို့အခုဒီဖះကကြတော့နဂါးတွေအဆက်တွေတိုက်ဆက်တွေအဲ့လိုမျိုးရှိတယ်လို့တော့ပြောတယ်နော် ဟုတ်ကဲ့ ဟုတ်
ပြီးတော့ဖះကလေထူးခြားတာဖះရဲ့ဇီတော်မှာအင်းနေနော် ဟုတ်တယ် ဟောအဲ့ဒါကဒီဆရာတော်တွေစတဲ့တယ် စတဲ့တွေကဆရာတော်တွေစတဲ့တွေကအင်းကွက်တွေကအကုန်လုံးလုပ်ပေးပါတာဒါကြောင့်မလို့အင်းဖះလို့လည်းခေါ်တယ် ဟောဟုတ်ကဲ့ ဒေါ်ဦးဖះလို့လည်းခေါ်တယ် ဟောဒေါ်ဦး ဒီတစ်စောင်းကိုအကြောင်းပြုပြီးတော့ဒေါ်ဦးဖះလို့လည်းခေါ်တယ် ဟုတ်ဘာဒီဒီဇိုင်းကြီးကနှစ်ပေါင်းဘယ်လောက်ရှိပါလဲ နေပေါင်းဆိုလို့ရှိရင်60ကျော်လောက်ပဲရှိပြီ 60ကျော်လောက်ရှိပြီနော်ဟုတ်ကဲ့ပါဟုတ်ဒါပေမဲ့အခုထိတော့တော်တော်တောင်းတောင်းတင်းတင်းခိုင်းရမှာ ဟုတ်ကဲ့ပါဟုတ်ကဲ့ပါ ဟုတ် ခုနောက်ပိုင်းကျတော့အကုန်လုံးမျက်နှာချက်တွေကိုကျွန်တော်တို့ကောပကားတွေကနေပြီးတော့ပြန်ပြီးတော့ပြုပြင် ပြု တယ် ပြင်တာဩဟုတ်ကဲ့ဟုတ်ဟုတ်ပါ ဟိုတုန်းကဆိုလို့ရှိရင်ဒီဥစ္စာကဟိုဒီပြင်နေပေါ့ ဩပြင် ပြင်နေရှိတယ် ဩဟုတ် ပြင်တွေကိုဟိုမလုံလောက်တော့ကျိုးတာတို့ပဲ့တာတို့ဖြစ်နေတဲ့အတွက်ကြောင့် ဟုတ်ကဲ့ ကျွန်တော်တို့ကောပကားကနေပြီးတော့မနစ်ကမှပြန်ပြီးတော့ဒီအင်္ဂလိပ်ကိုပြန်ပြီးတော့ဆောင်ရွက်ပေး အင်္ဂလိပ်ခင်းလိုက်တာပေါ့ ဟုတ်ကဲ့ ဟုတ်ပါ ဒါလည်းမပြီးသေးဘူးကြောက်ပြားလဲကျွန်တော်တို့ ဟို အပွားနေတော့ကြောက်ပြားခင်းဖို့အစီအစဉ်ရှိတယ် ဩဟုတ်ကျွေးပြားတွေကျန်ခင်း ဟုတ်ကဲ့ ဟုတ်ကဲ့ဟုတ်ကဲ့ပါဟွာဒီဖះကအဘခုနပြောခဲ့တဲ့လားရှေ့ဟောင်းဖះပဲလားပါ ဟုတ်ကဲ့ဒီဥစ္စာကရှေးအောင်ဖျားပါပဲ ဟုတ်ပါ ။ဘာဖြစ်လို့ရှေးအောင်ဖျားလဲလို့ဆိုတော့ကျွန်တော်တို့ပရမဆုံးဂောဘကကနေပြီးတော့ရွှေတကုံကနေပြီးတော့သွားပြစ်နေဖျား ဩရှေ့ဟောင်းပြင်တယ်ဟုတ် ။မတ္တမလည်းတကိုးကြီးတယ် ဟုတ်ကဲ့ ။ဒါပေမဲ့အဋိဌံဝင်လို့ရှိရင်လည်းပဲဒီဖျားအဋိဌံအောင်မြင်တယ် ဩ ဆိုတဲ့အကြောင်းအကုန်လုံးဟောတင်တယ် ဟုတ် ။ ကဲ့ အဋိဌံလာတဲ့လူတယောက်အကုန်လုံးပြောကြတယ်ပေါ့နော် ဟုတ်ကဲ့ပါအဲ့ဒါအခုဟိုအထဲထဲကဖះရဲ့တဆုရဲ့ ။တဆူရဲ့ဒီဖျားရဲ့ ဩဒါရွှေတကုံကနေ ရွှေတကုံကနေရောသွားပြင်တာဟုတ်ကဲ့ ပါဒီမှာဟိုဟာကြတော့ကိန်းဝတ်တာဘယ်လောက်ကြာသွားပြီလဲပါ ။ကိန်းဝတ်တာကတော့နှစ်40ကျော်50လောက်ရှိပါရဲ့ 50လောက်ရှိပြီเนาะအဲ့ဒါဖះတဲ့ပြီး10နှစ်လောက်မှာ ။နှစ်လောက်မှဟုတ်ကဲ့ပါဟုတ်ကဲ့ ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ပါအဘဒီဒီဇိုင်းကကြာတော့ပါ ဒီကောင်က90နဲ့90ခုနှစ်က ဟောဟုတ် အုပ်မြင့်ချတယ် ဟောဟုတ်ကဲ့ အဲ့တုန်းကအဘကဘောဘကစီရေးပဲရှိသေးတယ် ဟောဟုတ်ကဲ့ ဘောဘကစီရေးပဲရှိသေးတဲ့အခါကျတော့90ခုနှစ်ကစပြီးတော့လုပ်တယ်ပေါ့နော် ဟုတ်ဟုတ် အုပ်မြင့်ချတဲ့အခါကျတော့ဒီဖျားကိုဖျားမှာရှိတဲ့ခုနဓာတ်တော်တွေဖျားရဲ့စင်နုတော်တွေအကုန်လုံးကလာပြီးတော့စွန့်ပစ်ထားတဲ့ပစ္စည်းတွေကို ဟုတ် အကုန်လုံးထားဖက်နာလုပ်ပြီးတော့ ဟော အဲ့ဘောဘကအဖွဲ့ကနေပြီးတော့ဟိုအတွေ့အမှုဥအောင်မြင့် ဟောဟုတ်ကဲ့ ဥအောင်မြင့်လက်ထက်ကနေပြီးတော့ဦးစီးပြီးတော့ ဟုတ်ကဲ့ ဆောင်ရွက်တဲ့ ဟောဟုတ် ဖ ကဲ့ ရာ ဖះဟော အဲ့ဟိုဒါကြောင့်မလို့ပြည်လုံးချမ်းသာဆိုပြီးတော့ ဟောပြည်လုံးချမ်းသာ ချမ်းသာဆိုပြီးတော့ ဟောဟုတ် ဒီလိုခေါ်နေ ဟောဒီစင်နုတော်ကြီး စင်နုတော်ကြီး ဟုတ်ဟုတ် နောက်ကျွန်တော်တို့ဂောဘကလက်ထက်တော့ဟိုတုန်းကတော့ဒီပြည်လုံးချမ်းသာကြီးရာပြုတ်ပြက်နေတာပေါ့ ဟောဟုတ်ကဲ့ မြင်လို့လည်းမကောင်းဘူးအခုကျွန်တော်တို့ဂောဘကတွေလက်ထက်ကြတော့ခါကြတော့ပြန်ပြီးတော့ပြုတ်ပြင်တယ် ဟုတ်ကဲ့ ပြန်ပြီးတော့ပြုတ်ပြင်ပြီးတဲ့အခါကျတော့ဟိုသူ့လူရှင်နဲ့သူအကုန်လုံး ဟော တလာထဲမှာနေဒီတစောင်းကပြီးသွားတယ် ဟောဟုတ်ပါဒါတွေကဓာတ်တော်တွေပေါ့နော်ဗာနော် ဒါဓာတ်တော်တွေပါဘုရားဓာတ်တော်တွေ ဖះ ဘုရားဓာတ်တော်တွေ ဟုတ်ဖះတော် ဉာဏဓာတ်တော်တွေဘုရားဓာတ်တော်တွေ ဟောဒီမှာအကုန်လုံးတစုတစည်းလေးနဲ့ဖူးလို့ရအောင်လုပ် ဟုတ်ကဲ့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  ဟုတ်ကဲ့ပါဘာဒါခုနအဘပြောခဲ့တဲ့ဘာယတိရဲ့ဟိုပါပေါ့ဒိဋ္ဌံပြုတ်ခဲ့တဲ့နေရာပေါ့နော် ဟုတ်ကဲ့ဘာယသိဥတ္တမပါလာပထမဆုံးကအဋိဌံပြုတာကဒီပြည်လုံးချမ်းသာတစောင်းထဲမှာ အော်ဟုတ်ဟုတ် အဋိဌံပြုတယ်သူကဘာနဲ့ပြုလဲလို့ဆိုတော့ရေစွန်းနဲ့အဋိဌံပြုတာ အော်ဟုတ် အဲ့ဒီအချိန်တုန်းကလည်းဘာလဲရေစွန်းနဲ့ပဲသူနဲ့အတူတူပြုခဲ့တယ် အော်ဟုတ် ပြုခဲ့တဲ့အခါကျတော့သူလည်းအဋိဌံအောင်မြင်တယ် ဟုတ် အောင်မြင်တဲ့အခါကျတော့ဒီထီတော်တစောင်းပေါ့ အော်ဟုတ်ဟုတ် မမှန်တော့ဓာတ်တော်တိုက် အော်တော် ဆို တော် ပြီးတော့သူကအဲ့လိုခွန်တင်တယ်ဓာတ်တော်တွေကိုဒီမှာထားတာ အော်အဲ့ဒါဟိုဘက်ကိုပြန်ရွှေ့လိုက်လား ဓာတ်တော်တွေကိုဒီမှာထားတဲ့အခါကျတော့ဘာဖြစ်သွားလဲလို့ဆိုတော့နောက်ဒီမှာကမလုံခြုံဘူးမစိတ်ချဘူးဆိုပြီးတော့ကျွန်တော်တို့ဒီဥပယုံတွေကိုတခါပြန်ရွှေ့တယ် ဟုတ် ဥပယုံတွေကကျွန်တော်တို့ကပြင်းနေတဲ့အခါကျတော့တခါဒီပဲပြည်လို့ချမ်းသာ ဟော ကို ပြီးတော့ကျွန်တော်အော်အဲ့ကြောင့်ဓာတ်တော်တွေကဒီထဲမှာတွေ့ ဒီဘက်တွေ့ အော်အဲ့ဆိုဒီဒီဇိုင်းကဒါဘာယတိဟိုပါပေါ့ဒီ ဟိုလူတန်းသွားတဲ့ လူတန်းဝါတဲ့ဒီဇိုင်းအော်ဟုတ်ကဲ့ အားကြောင့်မလို့ဒီဥစ္စာကိုဓာတ်တော်တိုက်ဆိုပြီးတော့ဘာရတဲ့ရတယ်ပြီးတော့သူကလူတန်းသွား လူ တယ် တန်းဆိုအော်ဟုတ် ဒီတစ်စောင်းရဲ့ဟိုဘက်ကနှစ်ကျိတ်ရှိစုတစ်စောင်း အော်ခုနှစ်ကျိတ်ရှိ နှစ်ကျိတ်ရှိစုတစ်စောင်းကလည်းဥတ္တမပါလာ လူတန်း လူတန်းသွားတဲ့ ဒီဇိုင်းပေါ့ ဒီဇိုင်း နော် ဖြစ်တယ် အော်ဟုတ်ကဲ့အဲ့ဆိုဘာလို့ခုနကပြောတဲ့ဟိုဟာလေနက်နန်းဆိုတာရှိတယ်ပြော နန်း နော် နန်းဆိုတာကအပြင်ဘက်မှာ အပြင်ဘက်ပါနော်အဲ့တော့ကြည့်ကြအောင် ဟုတ်ကဲ့ပါဟုတ်ကဲ့ ဒါကတော့ကျွန်တော်တို့ဒီတရားရှိတောင်ဖရားရဲ့ဇီတော်အရှိတ်ဘက်မုတ်ရဲ့ကားဝင်းထဲမှာရှိတယ်ကျွန်တော်တို့ဒီမြို့တော်ရှင်ရွာတော်ရှင်ရဲ့နတ်နန်းပေါ့နော်ဒီထဲမှာ38မိနစ်တွေရောတခြားဒီမိဆိုင်ဖဆိုင်တို့နတ်တွေရောရိုးရနတ်တွေကိုဒီမှာ
ထားတဲ့ဒီနန်းနန်းပေါ့နော်ဒီမှာဟိုဒီဘောဘကအဘားတွေပြောတာကဒီမြို့နယ်မှာအရင်တော့ဆိုလို့ငကနာပေးခြင်းကိုရီအိတ်သူတို့ရဲ့အိမ်ဒီမှာပေးလို့ရှိရင်နေရာအခက်ခဲကြောင်းပေါ့နော်ပေးဖို့အဆင်မပြေတဲ့ခါမျိုးမှာဒီမှာပေးဖို့အတွက်ကိုဘောဘကတွေကစီစဉ်ပြီးဒီမှာလုပ်လိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ထဲထဲမှာအဘားကိုတရားကြီးသွားမေးကြည့်ရအောင်နော်ဘာဒါကဒီနက်တွေကိုဒီမှာပူဇော်ထားတဲ့နန်းနန်းပေါ့ဟုတ်ကဲ့ဟိုဘုရားတော်ကဘောဘကအဘားတယောက်တော့ပြောပြတယ်ဒီမှာနက်နာတွေပါတွေကတဲ့ခါမျိုးတွေမှာရက်ွက်တွေထဲမှာကဖို့အဆင်မပြေဒီမှာလာပြီးကကြတယ်လို့ပြောတယ်ဟုတ်ကဲ့ဟုတ်ပါဒီနန်းနန်းကအလူရှင်ရှိတာပါဒီနန်းနန်းအလူရှင်ကဟိုတုန်းကရုပ်ရှင်နဲ့သမဏဒီကျမ်းမင်းသားကြီးဥမောင်ကိုဆိုတာရှိတယ်။အော်အဲဥမောင်ကိုကနေပြီးတော့မတေခင်တော့ကနေပြီးတော့သူကဒီနန်းနန်းကိုဆောက်သွားတယ်။အော်ဒီနန်းနန်းကိုဆောက်သွားတဲ့အခါကျတော့ခုကရက်လေးမျက်နှာရက်ရှစ်မျက်နှာရှိတဲ့ဟာလာပုံကိုယ်တွေကဒီကျမ်းမှာလာပြီးတော့ဟိုနဂနာပေးကြတာပေါ့။ဟုတ်တချို့ရက်ွက်တဲ့ဒီမှာအဆင်မပြေတဲ့အခါကျတော့ဒီမှာလာပြီးတော့နဂနာပေးကြတယ်။အော်ဟုတ်အဲဒါကြောင့်မလို့သူတို့ကသူနောက်ပိုင်းမှာဆိုလို့ရှိရင်သူ့ရဲ့သားသမီးတွေကအဆင့်တူးချက်ပြီးတော့ဟိုဘက်ဒီဘက်တွေကိုအကုန်လုံးတူးချက်ပြီးတော့သူများများဆန့်အောင်များများဆန့်အဲအပေါ်မှာလည်းဖေဟာအော်ဇေဒီလေးတွေပူဇော်ထားတယ်ဟုတ်ကောင်းပါလေဗျအဲ့ဒါဒီကလူရိုးရလက်တွေပါလေကကျင်တယ်ပါညာဆိုရင်ဒီမှာလာပြီးတော့လုပ်ပူဇော်တော့ပါပဲအဆင်ပြေတယ်เนาะဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျဒီလိုအကောင်လုံးဒီလိုမိုးတွေရွာနေတဲ့ကြားတွေကတကူတကလိုက်ရှင်းပြပြီဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးအဘမင်္ဂလာပါမင်္ဂလာပါဟုတ်မင်္ဂလာပါကျွန်တော်တို့ဒီဖျားထဲမှာတော့ခုနဘောဘကအဘရယ်လူဥက္ကဋ္ဌရယ်ကျွန်တော်တို့ဟိုလိုက်ပြီးရှင်းပြတာတော်တော်စုံနေပြီဟုတ်ကဲ့ဒီဖျားကြီးနဲ့ပတ်သက်တဲ့ပေါ့နော်တခြားဟာလေးတွေပေါ့ကျွန်တော်တို့အခုရောက်လာတဲ့ဒီတစ်တာကိုကြည့်တာဒီတစ်တာအကြောင်းလေးလည်းမေးခြင်းလို့ပါဟုတ်ကဲ့ဒီတစ်တာကကြတော့ဗာဒါဒီဖျားကြီးနဲ့ကြတော့ဘယ်လိုမျိုးဘာဖြစ်လဲမသိဘူးဆက်နေတယ်ဘာတို့ဒါဟုတ်တမိုင်းကိုပြန်ပြီးတော့လေးလာလိုက်တော့ပေါ့နော်ဟုတ်ကဲ့ပါဒီတစ်တာဖျားစားတဲ့တွေကဟောဒီဆရာတော်ကြီးဥဒသနာဆိုတာဒါဒီဖျားစတင်ပြီးတည်တဲ့ဟုတ်ဆရာတော်ပေါ့ဟုတ်ကဲ့ဆရာတော်ဟုတ်စီမံဆရာတော်ဥဒသနာဟိုသူ့ရဲ့တခါတယောက်ကနေလာပြီးတော့တူသွားတယ်ဟုတ်အကုန်လုံးကျွန်းနေပြီကျွန်းနေပြီเนาะအကုန်လုံးကျွန်းနေပြီဟုတ်ကဲ့တူသွားတယ်ဆိုတော့ဖျားစတဲ့တွေကတူသွားတယ်ဆိုတော့ဒီလိုချင်းတက်တန်း60ကျော်ပါ60လောက်30ကျော်ပါတက်တန်း60ကျော်ပါဟုတ်တက်တန်း60မှာဟုတ်ပါဆရာတော်ကြီးကိုတူသွားတဲ့တက်တာဟုတ်အဲ့ဒါကဘာလို့ဒီမှာရေးထားတဲ့အတိုင်းပေါ့နော်ဟုတ်အေးရှလာ2019ကဘာလို့တက်လာတဲ့ဂောဘကအဖွဲ့ကနေပြီးတော့ဒီတစ်တာကြီးဒီသစောင်းတော်ကြီးပြန်ပြင်တဲ့အချိန်မှာဒီကျင်းတစ်တာကြီးကိုသွားတွေ့ဟုတ်တွေ့တော့မှစုံစမ်းလိုက်တဲ့အခါကျတော့ဆရာတော်ကြီးကိုတူသွားတဲ့တစ်တာဖြစ်နေတယ်ဒါကြောင့်လို့ဘာလို့ကနေပြန်ပြီးတော့ပြန်ဖြစ်တာပြန်ပြီးတော့ပြုပြင်မွမ်းမံပြီးတော့မှတ်တမ်းဖြစ်ဘာလို့ထားရှိတစ်တာရဲ့ဒီဘက်တော့မဟုတ်ပေါ့နော်ဟိုဘက်3ဘက်လေမှာကဟိုဒီကျွန်တော်မျက်နှာ3ဘက်မှာဟိုတွေကျွန်တော်တို့ဘယ်လိုခေါ်မလဲကျုံးတွေကနုတ်တွေနော်ကနုတ်ပန်းတွေရုပ်ကြွတွေပေါ့နော်ဟုတ်အကုန်လုံးထုအဲ့ဒါရှေးအောင်လက်ရတယ်ပဲရှေးအောင်လက်ရတယ်ပဲအဲ့လက်ရတယ်အကုန်လုံးကဒီပါလာတဲ့အတိုင်းပဲပါလာတဲ့အတိုင်းဟုတ်ပါအဖဒီခေါင်းလောင်းလေးရဟောပါဒီခေါင်းလောင်းလေးကအခုဘာလို့ဘဘကလည်းထည့်ကြမှာပေါ့နော်ဟုတ်ရောက်လာတဲ့ခေါင်းလောင်းလေးလာလူတဲ့ကောင်လေးရလေလူငယ်ပဲဟုတ်ကဲ့နော်သူကရှင်းအောင်ခေါင်းလောင်းလို့ပြောတယ်အဲဒီမှာဘာတွေ့ရလဲဆိုရင်ဒီကနုတ်ဒီပန်းလေးတွေပေါ့နော်ဒီပန်းလေးတွေရယ်နောက်ပြီးတော့ဒီအောက်ထဲမှာဆိုလို့ချင်းဟုတ်ကဲ့ရိုးရစာတွေပါတယ်ဒီထဲထဲမှာနော်ဒီခေါင်းလောင်းတွေရိုးရစာတွေဟုတ်ပြီးတော့အဲ့မှာလာလူတဲ့ခါကျတော့ဘာတို့ကဒါကိုဒီတိုင်နေရတော့ဘာတို့ကပြန်လုပ်လိုက်တာဟုတ်သူလာလူလာတော့ဒီခေါင်းလောင်းလေးပဲဟုတ်ကဲ့အဲ့မှာတီးကြီးလိုက်တဲ့ခါကျတော့လေခေါင်းလောင်းရဲ့ဒီအတန်ဟုတ်တယ်အတန်တစ်မျိုးလေးဖြစ်နေတော့ပါနော်ဟုတ်တယ်ဟိုခေါင်းလောင်းနေတယ်မတူဖြစ်နေဟုတ်တယ်ပါတူရတဲ့ဘာတို့ကဒါကိုဒီကျွတ်တက်တာကြီးပေါ်မှာပဲဘာလို့ပြန်ပြီးတော့လက်ဆင့်ကန်တာလက်ဆင့်ကန်တာဟုတ်ကဲ့ပါအဲ့တော့တချို့တွေကလည်းရေုံကြည်နေရတာဒီမှာလာပြီးတော့ဟိုအဋ္ဌံတူပြကြတယ်ပြီးလို့ရှိရင်ဒီခေါင်းလောင်းလေးတီးပြီးတော့ဟိုဟာဖြစ်တယ်ဆူတောင်းတယ်ဆူတောင်းတယ်ဟုတ်ကဲ့အဲ့ဒါလေးနဲ့တန်လေးရလဲသူကတော်တော်လေးဟုတ်တယ်ဆရာတို့လည်းတွေ့ပါပါဟုတ်ကဲ့ပါကွဲပြားခြားနားတာဟုတ်တယ်တွေ့ရတာဟုတ်အတန်လေးကခေါင်းလောင်းပုံစံလည်းရှေးအောင်ပုံစံမျိုးလေးပဲဟုတ်ပါတော့ဘာလို့ဒီ
ခေါ်ဘက်ကဒီလက်ထက်ကြတော့ဘယ်နှစ်နှစ်လောက်ရှိပါလဲဗျ အခုလက်ရှိစောစောကိုအင်တာဗျူးထားတဲ့ဩက္ကဋ္ဌဦးမြင့်သိန်းပေါ့ ဟုတ်ကဲ့ပါ ဦးမြင့်သိန်းဦးဆောင်တယ်ဘာလို့ခေါ်ဘက်ကအဖွဲ့ဟာနှစ်မပြည့်သေးဘူးပေါ့ အော်နည်းနည်း ဒီ ပဲ 6လပိုင်း15ရက်ကြာမှနှစ်ပြည့် အော်နည်းနည်းဟုတ် နှစ်ပြည့် ဟုတ်ကဲ့ပါ ဒီပိုးပေါင်းတစ်စောင်းကြီးကိုပထမတစ်ဆင့်ပြင်သွားတာတော့ဘာလို့ဒီ 2019 2019ကအဖွဲရ ဖွဲ့ပြင်သွား ပြင်တယ်အဲ့ဒါဘာလို့အဲ့ဒီကတော့ပါလာတာပေါ့ ဟုတ်ကဲ့ဟုတ်အော် ပါလာတယ်အလားတူလက်တာပြီးထားတာပေါ့ ဟုတ် ပြင်သွားပြီးတော့အခုဘာလို့လက်ထက်ကြတော့မှနောက်တစ်ဆင့်အခုပြန်ပြင်လိုက်တာ အော်ဟုတ် နော်ပြန်ပြင်လိုက်တော့ဟိုကန္နာဂူရီတိုက်တွေရောဒီကြမ်းငင်းတွေရော ဟုတ် အကုန်လုံးကြမ်းငင်းတွေလည်းမြင့်တင်လိုက် အော်မြင်တယ်ဟုတ် ဘာလို့မြင့်တင်လဲဆိုတော့ပထမပြင်သွားတော့ကကောင်းတော့ကောင်းတယ်ဒါပေမဲ့ခုလိုမိုးရင်းဆိုရေဝင် အော်ဟုတ် ရေဝင်တဲ့အတွက်ဒါဘာလို့ကအခုကျွန်တော်ဘာလို့တဲ့ထက်မှာ ထပ်မြင်လိုက်တော့ တက်ပြီးတော့မြင့်တင်လိုက်တယ် အော်ဟုတ်ကဲ့ပါ မြင့်တင်လိုက်တယ်ပြီးတော့ပိုဒီအကုန်လုံးပေါ့မြင့်တင်လိုက်တော့သူ့ရဲ့အဆင့်နဲ့အဆင့်ပေါ့ အော်ဟုတ် ကန္နာဂူရီတိုက်တွေကအကုန်လုံး ဟုတ် ပြန်ပြင် ပြန် လိုက် ပြင်လိုက်ဟုတ် ပြီးခဲ့တဲ့လာမှာပြီးတာ အော် ပြီးခဲ့လား ဘာလို့ဒီလက်ထက်မှာကြတော့နောက်ထပ်အစ်စ်တွေတခြားဒီဇီရောထဲမှာတခြားပြုပြင်မွမ်းမံတာတွေရှိလားပေါ့ ရှိပါတယ် အော်ဟုတ် ရှိပါတယ်ဘာလို့ဒီစီရီတော်ကြီးရဲ့လုံးပတ်တော်ပေါ့ ဟုတ် စီရီတော်လုံးပတ်တော်ကဘာလို့ဘဘကအဖွဲ့ရောက်လာတဲ့အချိန်ဒီတော်ကြီးမှာဒီရွှေစင်းတင်ကန်းကတ်ထားတာတွေဟာမိုးရေကိုနှစ်ကာလကြာလာတော့လေ ဟုတ်ဟုတ် မဲလာ ဟုတ် မဲလာတဲ့ဟာကဘာလို့လက်ထက်မှာပထမဆုံးစပြီးတော့ဘာလို့ရဲ့ပြုပြင်တည်ဆောက်မှုကအဲ့မှာစ အော်ဟုတ် အဲ့မှာစတာ ဟုတ် တိန်း100ကျော်တော့ဘာလို့ ဟုတ်အော် ပုံ ဟုတ် တာပေါ့နော် ဟောအဲ့ဒါဆိုဘာလို့လက်ထက်မှာတရားရွှေတင်ကန်းပြတ်ကတ် ရွှေတင်ကန်းပထမဆုံးစပြီးတော့ ဟုတ် ရွှေသေးတင်ကန်း ပြန်ကတ်တယ် တာပေါ့ အော်ဟုတ် ကတ်တယ်ပြီးလို့ရှိရင်ဘာလို့ဒီဘက်ဟိုဘက်ကပြည်လုံးချမ်းသာ ဟုတ်ကဲ့ပါ ဒီရွှေသေးတင်ကန်းကတ်နေတဲ့အချိန်မှာပဲအထူးရှင်တွေကဘလိုနေရောက်လာပြီးတော့ပြည်လုံးချမ်းသာကြီးကလည်းတော်တော်ပြည့်စည်နေ အော်ဟုတ် ပြည်လုံးချမ်းသာကြီးကိုပြုပြင်နေတယ်ဆိုပြီးတော့ ဟုတ် ဟိုလာပြီးတော့ ပြုပြင် အ လား ထူးရှင်တွေပေါ်လာတယ် အော်ဟုတ် ပေါ်လာတဲ့အတွက်လည်းဘာလို့ဒီပြည်လုံးချမ်းသာကြီးလည်းပြုပြင် ပြင် နေတာ အော်ဟုတ် ဒါဘာလို့ ဘာလို့လက်ထက်မှာဟုတ် ဟိုပါပေါ့အောင်မြင်မှုတွေ ဟုတ်ကဲ့ဟုတ်ကဲ့ အောင်မြ ပါ င်မှုတွေ ဟောအဲ့ဒါဆိုတော့ဒီပြည်လုံးချတာတစ်စောင်းတစ်ကြီးတို့နောက်ပြီးဒီဖရာကြီးရဲ့ရွှေတင်ကန်းတို့ဘာလို့အဲ့လိုမျိုး ဒီပိုးပေါင်းဆောင်ကြီးဒုတိယဆင့် ဟုတ်ဟုတ် ပြန်လဲပြုပြင်တာ အော်ဟုတ်ဟုတ်အဲ့ဒါဆိုအဲ့ဒါလေးပေါ့နော်ဗျာ အဲ့ဒါတွေကဘာလို့လက်ထက်မှာသမိုင်းမှတ်တိုင်ခုနိုင်နိုင်ခုနိုင် အော် ခဲ့တယ် နောက်တခြားတွေရောရှိသေးတာပါ နောက်တခြားတော့ဘာလို့ဒီရင်မြင်တော်ကြီးပေါ့နော် ဟောဟော ရင်မြင်တော်ကြီးမှာဘာလို့လဲဆိုတော့အပူကန်ကြောက်ပြားတွေ အော်ဘုရားကြောင့်အော်ဆက်ချင်းကြောင့် ကန်ကြောက်ပြားကိုပတ်လဲလေးပြီးအခြေရှိတဲ့စပြန်လူကန်ကြောက်ပြားတွေခုနိုင်တယ် အော်ဟုတ်ကဲ့ ပြီးတော့ဒီလမ်းတွေကိုလည်းဘာလို့တန်ပြီးတော့မြင့်တင်တယ် အော်ဟုတ်ကဲ့ မြင့်တင်နိုင်တယ်နောက်ခုနကဟိုသာတို့သွားခဲ့တဲ့ဟိုဘက်ကအရင်တော့အနေပေါ့ ဟုတ်ဟုတ် အဲ့ဒါကိုလည်းဘာလို့ကျန်းကင်းတွေကုန်တော့ရင်မြင်တော့ရဲ့ကျန်းကင်းနေနေတဲ့နေရာတွေအကုန်လုံးပြန်ပြီးတော့မြင့်တင်ပေးတယ် အော်ဟုတ်ကဲ့ အဲ့ဒါကြီးတော့ဘာလို့ ဘာလို့လောက်ခဲ့ မှာ ဟုတ်ပြန်လောက်ထားတာ ပြန်လုပ်ထား ဟုတ်ကဲ့ အခု ဟုတ် ခုနကကျွန်တော်တူသွားတဲ့အတူရှင်တွေဆိုလို့ရှိရင်ဒါဘာလို့ပပကအဖွဲ့ရဲ့ ဟုတ် လုံးပုံတိုင်ပုံ ဟုတ် ရေးရဲ့အနေထားကိုကြည့်ပြီးတော့မှအတူရှင်တွေကလည်းလာကြတယ် အော်ဟုတ်ကဲ့ အခုဘာလို့ရွှေသေးတင်ငန်းကြီးကိုစနစ်တကျနဲ့ ဟုတ်ကဲ့ဟုတ် အလူငွေရှာတယ် ဟုတ် လူငွေရှာပြီးတော့ဘာလို့စနစ်တကျသုံးဆွဲတယ်စင်းစရာနဲ့စနစ်တကျသုံးဆွဲတယ် ဟုတ် အဲသုံးဆွဲတဲ့အတိုင်းတာပေါ်မှာအလူရှင်တွေကကျင့်တဲ့အားရမှုရှိပြီးတော့ပြည်လုံးချမ်းသာကြီးကိုသူကျင့်တဲ့အလူရှင်တွေသူ့အတူ ပေါ်လာ ပေါ်လာရ အော်ဟုတ်ကဲ့ ဘာလို့ကလည်းကောပကဗန္နာတော်တင်းကောပကဆိုတာလေ ဟုတ် ဒါအများသူကလာလူထားတဲ့လူတော်ငွေတွေကိုတကယ်ကိုဟလာစီဝေဆုံးဖြတ်ချက်တွေ ဟုတ် စီမင်းစည်းကမ်းတွေငါနိုင်မာနိုင်ကနေချမှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ အော် အညီ ဟုတ်ကဲ့ပါ နော်စင်းစရာအစဘာလို့ကနေပြီးတော့ပြည်ပြင်ကြည်ကြောက်လာတာဖြစ်တဲ့အတွက်လည်း ဟုတ် ခုလိုတရားကြီးကပို့ပြီးတော့ ဟုတ် တိုးတက်ဖြစ်ထွန်းလာတာလည်းပါ အော်ဟုတ်ကဲ့ပါပါ ကျင်းဆက်လည်းဘာလို့ဒါဆရာတော်ကြီးတွေရဲ့ဟိုပေါ့စောင့်မုတ်လေးရှိတယ်အဲ့ဒါဘာလို့ကျင်ဘာလို့အတော်တော်ရင်းကောပကားတွေလောက်ရမှာအတိတ်ကြီးစောအဟောင်းပြုတယ် အော်ဟုတ် တာသမီကစောက်နေပါဖရာတိုင်းမှာတာသမီကစောက်နေတာရှိတယ် ဟုတ်ကဲ့ပါ အဲ့ဒါကိုလူကလို့ကျင်တိတိစောက်ရမယ် ဟုတ် ပြီးလို့ရှိရင်အဟောင်းကိုပြုပြင်နေရ အော်ဟုတ်ကဲ့ ဒါဘာလို့ဘာနာရင်းကောပကားတွေရဲ့ဖရာတိုင်းမှာရှိတဲ့
န္တာတော်ရင်ကဘကားတွေလိုက်နေရမယ် စီမင်းစီ စီမင်းစီကန်းနေရတော့ဘာလို့အဲ့တိုင်းပဲသွားနေတာ ဟုတ်ကဲ့ကျေးဇူးပါဗျအခုလိုတရားရှင်းပြပေးတယ် ဟုတ်ကဲ့ပါဒါကတော့ဇေဒီတော်ရဲ့ကျွန်တော်တို့အနောက်ဘက်မှာရှိတဲ့ဒါငကယုံဘုရားပဲဖြစ်ပါတယ်ဒီမှာကငကားအဆက်တိုက်ဆက်တွေနဲ့ဒီမှာငကားပြည်ကနေဒီဗုဒ္ဓရဲ့ဆွဲတော်ကိုဒီမှာဌာပနာထားတဲ့အတွက်ကြောင့်ဒီမှာငကားနဲ့ပတ်သက်တဲ့အဆက်တွေကိုဒီမှာတွေ့ရတယ်ပေါ့နော်ဒီမှာငကားရုပ်ထုတွေဒီမှာပြီးလို့ရှိရင်ဒါငကယုံဘုရားတွေနောက်ပြီးတော့ဟိုဘက်တင်မှာဆိုလို့ရှိရင်လည်းဒီငကားမင်းတွေဘောဂပတိငကားမင်းတို့ငကားမယ်တော်တို့ရဲ့ဒီတဏ္ဍန်းတွေလည်းရှိပါတယ်ဒီတိုက်တိုက်တဏ္ဍန်းပေါ့နော်အဲ့ဘက်ကိုလည်းပြင်ကျွန်တော်တို့သွားကြည့်ပါမယ်နော်ဒါကတော့ကျွန်တော်တို့108တောင်ဇေဒီတော်ကြီးစပြီးတည်တဲ့အချိန်မှာဇေဒီတော်ကြီးရဲ့ပုံစံတူတည်ထားတဲ့ဒါနောင်တော်ကြီးဇေဒီတော်ပဲမြက်ပဲဖြစ်ပါတယ်ကျွန်တော်တို့ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်မှာရှိတယ်ဒီအရှိဘက်မှုတစ်စောင်းအရှိတက်တက်မှာရှိတဲ့ဒါနှစ်ကျစ်ရှိစုတစ်စောင်းလို့လည်းခေါ်ပါတယ်ဒီမှာနှစ်ကျစ်ရှိစုဖျားတွေကိုတစုတစည်းတည်းပူဇော်ထားတဲ့တစ်စောင်းပဲဖြစ်ပါတယ်ဒီနှစ်ကျစ်ရှိစုရဲ့တစ်စောင်းအရှိမှာလည်းဒီမှာရက်ခကြီးဒီမှာရက်ခနောင်တော်ပေါ့နော်ဟိုဘက်ကတော့ညီတော်နောင်တော်ရဲ့ဒီမှာရက်ခယူလည်းဒီမှာလာရောက်ပြီးပူဇော်လို့လည်းရပါတယ်ဒါကတော့ဇေဒီတော်ရဲ့အရှိဘက်မှုမှာရှိတဲ့စီတော်ဇေဒီပဲဖြစ်ပါတယ်ဒီစီတော်ဇေဒီကကျွန်တော်တို့ဒီဖျားကြီးစတည်တဲ့အချိန်မှာဒီပနက်ရိုက်တဲ့ဆရာတော်ကြီးတွေကိုယ်တိုင်ကြောက်စာတွေရေးပြီးတော့ဒီမှာပူဇော်ခဲ့တာပဲဖြစ်ပါတယ်ဒီစီတော်ဇေဒီရဲ့အောက်မှာကြောက်စာ၄ချက်လည်းရှိပါတယ်ဒီကြောက်စာတွေထိတဲ့ဒီနေရာကြီးကအရင်တော့တွင်းလို့ပြောတယ်ဒီတွင်းကြီးကနောက်ပိုင်းကျတော့ရေတွေဝင်ပါညာနဲ့ကြောက်စာတွေအကုန်လုံးအောက်မှာမြုပ်နေတယ်ပေါ့နော်အခုလက်ရှိဂောဘကတွေလက်ထက်ရောက်တော့ဒီနေရာကြီးကိုပြန်ဖို့ပြီးကြွေပြားတွေခင်းလိုက်တယ်ကြောက်စာတွေကိုလည်းကျွန်တော်တို့အပေါ်မှာတင်ပြီးပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့စီတော်ဇေဒီပဲဖြစ်ပါတယ်ဒါဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဒါတိုင်နန်းရှင်တစ်စောင်းလို့လည်းခေါ်ပါတယ်ဒီတိုင်နန်းရှင်တစ်စောင်းမှာဒီမှာဆင်းဖျားဆင်းလို့တော့လည်းဒီမှာပူဇော်ထားတယ်ဒီမှာတိုင်နန်းရှင်တွေလည်းရှိရဲနဂါးမယ်တော်တွေဘောဂဝတိနဂါးမင်းတွေကိုလည်းဒီမှာတစုတစည်းတည်းထားရတယ်ပေါ့နော်ဒီမှာလာပြီးတော့ဒိဋ္ဌံပြုစုတောင်းတာတွေလည်းလုပ်လို့ရပါတယ်ဒီဘက်မှာဆိုလည်းဒီမှာတိုက်ချုပ်ဘူဘူကြီးဒီမှာရုပ်ထုလည်းရှိပါတယ်ဒီမှာလာရောက်ပြီးပူဇော်ပတ်တာလည်းလုပ်လို့ရပါတယ်ဒါဇေဒီတော်ထဲမှာရှိတဲ့ဒါဘောရိညောင်မင်းနေရာပဲဖြစ်ပါတယ်ဒီမှာလည်းဒီမှာဝိဇ္ဇာတွေဒီမှာတရားမင်းတွေရောဒီမှာဖျားဆင်းလို့တော်တွေလည်းအများကြီးပူဇော်ထားတာပေါ့နော်သစုံညောင်ရီထုံးတာတွေပါဆိုရင်တော့ဒီမှာလာပြီးလုပ်လို့ရပါတယ်ပြီးတော့ဒီမှာကတော့ဒီနေရာကတော့လက်ရှိမှာရေကြီးတွေရှိနေဆိုတော့လာရင်တော့နည်းနည်းတော့သတိထားပြီးလာမယ့်နေရာလေးဖြစ်ပါတယ်ဒါဇေဒီတော်ထဲမှာရှိတဲ့ဒါဝိဇ္ဇာတွေထွက်ရပေါက်ပုံကိုယ်တွေတစုတစည်းတည်းပူဇော်ထားတဲ့တစောင်းပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဘိုးအောင်တို့ဘိုးမင်းအောင်တို့ဒီမှာဆရာတော်တွေထွက်ရပေါက်ပုံကိုယ်တွေဒီမှာတရားမင်းတွေဒီမှာဒီကျွန်တော်နာမည်ကြီး၄ပါးတို့ဒီမှာအကုန်လုံးပူဇော်ထားတာပဲဖြစ်ပါတယ်သူရသတိမယ်တော်တို့ပြီးတော့ဒီဘက်မှာတစ်ခုကဘိုးအောင်စခန်းဆိုပြီးတော့ဒီဘက်မှာတစ်ခုပူဇော်ထားတာရှိတယ်ဒီနေရာလေးမှာကျွန်တော်တို့ဂောဘကအဘတွေကတော့ပြောတယ်ဒီနေရာမှာကအဓိဋ္ဌံပြုကြောက်တိုင်းဆိုပြီးတော့ဗောနော်ဒီမှာဒီကနေပြီးတော့တရားထိုင်တာပရိစိတ်တာတွေလောက်ကြတယ်ဗောနော်ဒီနေရာတွေကအဓိဋ္ဌံအောင်တဲ့နေရာတွေလို့ပြောပါတယ်ဒါကတော့ထီတော်တိုက်တစ်စောင်းရဲ့ဒီဘက်နားလေးမှာရှင်သီဝရိကိုရောမြတ်ကြီးတဲ့ဒီမှာရှိပါတယ်ဒီမှာလာရောက်ပူဇော်လို့ရပါတယ်ဒီကျွန်တော်တို့ဒီ108တောင်ဖျားရဲ့ကျွန်တော်တို့ခုနကပြောတဲ့ဘောဓိညောင်မင်းရဲ့ဒီအနောက်ဘက်မှာဆိုလို့ရှိရင်ဒီမှာနမင်းရုပ်ထုတွေလည်းရှိတယ်ပြီးတော့နောက်ဆုံးဒီဘက်မှာဆိုဝေသုံးတွေနမင်းကြီးပါရှိတယ်ဗောနော်အဲ့တော့ဝတ္တရုံနမင်းတို့ဒီတခြားနမင်းတွေတခြားမင်းတွေလည်းဒီမှာပူဇော်ထားတဲ့အတွက်ကြောင့်ပွဲပေးတာတွေပဲဒိဋ္ဌံလုပ်တာတွေမှာလာလုပ်လို့ရပါတယ်ဒါကကျွန်တော်တို့108တောင်ဖျားဝင်းထဲမှာရှိတဲ့ဒါ108တောင်ဖျားရဲ့ဘိုးဘိုးကြီးပဲဖြစ်ပါတယ်ဒီ108တောင်ဘိုးဘိုးကြီးမှာလည်းဒီမှာလာရောက်ပွဲတွေပါတွေကပ်ပြီးပူဇော်လို့လည်းရပါတယ်အဲ့တော့ကျွန်တော်နောက်တစ်နေရာဆက်သွားကြည့်အောင်ဒါကတော့ကျွန်တော်တို့ဒီဇေဒီတော်ထဲမှာရှိတဲ့ရှင်ဝါဂုဒကံပေါ့နော်အဲ့ကံထဲမှာငါးတွေလည်းရှိတယ်အရှင်ဝါဂုဒကံရဲ့ကျွန်တော်တို့ဒီညဆောင်တို့လောက်မှာရှိတဲ့တစောင်းပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အဘဘိုးအောင်အဘဘိုးမင်းအောင်တို့လည်းရှိတယ်နောက်ပြီးတော့ဒီမှာဖျားဒီမတ်တက်စင်းတူတော်တွေထိုင်ကိုတော်တွေလည်းရှိပါတယ်ဒီတစောင်းမှာလည်းလာရောက်ပြီးတော့ပရိစိတ်တာတွေတရားထိုင်နိုင်လုပ်လို့ရပါတယ်ဒီမှာဆိုဥတီပွားတို့ဟိုဘက်ကကွိုင်ရမယ်တို့လည်းဒီမှာရှိပါတယ်ဒီမှာလာရောက်ပြီးတော့အဓိဋ္ဌံပြုတာတွေဆူတောင်းတာတွေပွဲပေးတာတွေလည်းဒီမှာလုပ်လို့ရပါတယ်ဒါကတော့အုံးကိုပင်တိုက်နန်းပဲဖြစ်ပါတယ်ကျွန်တော်တို့အထက်ထဲကိုသွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့အုံးကိုပင်တိုင်နန်းထဲမှာရှိတယ်တိုင်နန်းရှင်နဲ့ဒီမှာဒီဖျားကိုလည်းဒီမှာပူဇော်ထားတာဖြစ်ပါတယ်ဒီမှာအမတို့စောမွန်လာလည်းဒီမှာလာရောက်ပြီးတော့ပွဲပေးတာတွေပူဇော်တာတွေလုပ်လို့ရပါတယ်အမတို့စောမွန်လာလည်းရှိတယ်ဒီမှာလည်းဒီမှာဘိုးတော်တစ်ပါးလည်းဒီမှာရှိပါတယ်
အဲ့တော့ကျွန်တော်တို့နောက်တစ်နေရာဆက်သွားကြည့်အောင်နော်ဒီမှာအမတော်မြန်နန်းတွေလည်းရှိပါတယ်ဒီမှာအမတော်မြန်နန်းတွေလည်းလာရောက်ပွဲပေးလို့လည်းရပါတယ်ဒါတော့တရားရှိတောင်ဖျားဝင်းထဲမှာရှိတဲ့ဒါဘိုးဘိုးနောင်ရဲ့တိုင်နန်းပဲဖြစ်ပါတယ်ဒီမှာထဲထဲကိုသွားကြည့်ရအောင်နော်ဒီကန်ထဲမှာလေငါးတွေကအများကြီးပဲအကြီးတကယ်အကြီးတွေပဲအဲ့တော့ကျွန်တော်တို့ပြီးရင်ဟိုဘက်ကနေရှင်ဝါကုဒ္ဒကနေကန်ကနေပဲသွားကြည့်ရင်လည်းရှင်ဝါကုဒ္ဒသွားဖူးရင်လည်းကျွန်တော်ငါးစာတွေကျွေးအောင်နော်ဒါတော့ကျွန်တော်တရားရှိတောင်ဖျားဝင်းထဲမှာရှိတယ်ရှင်ဝါကုဒ္ဒငါးကန်ပဲဖြစ်ပါတယ်ဒီငါးကန်ထဲမှာရှင်ဝါကုဒ္ဒကိုလည်းဒီမှာဖူးလို့ရတယ်ဒီမှာငါးကန်ထဲမှာလည်းငါးစာလည်းကျွေးလို့ရပါတယ်ငါးတွေအကြီးတွေပဲဒီထဲမှာဒီမှာငါးစာလေးချလိုက်လို့ရှိရင်ငါးတွေကအခုတော့လက်ဒီမှာတော့မြင်နေရအကြီးတွေပဲအကြီးတွေပဲကြာနည်းနည်းတော့မဟုတ်ငါးတွေအများကြီးပဲဒီဘက်ချမ်းကိုလည်းတွက်ကြည့်အောင်မာပတ်ချလဲဆိုတော့အကုန်လုံးဟာဖြစ်လို့ရဒီမှာလိတ်တွေလည်းရှိတယ်သလားလိတ်တွေလည်းရှိတယ်ငါးတွေလည်းရှိတယ်ဒီပတ်ချလဲဆိုတော့လေဒီဘက်တွေပါကျွေးလို့ရတာဒီဘက်မှာကျတော့တိတ်လာမစားကြသေးဘူးနည်းနေဒီနေရာလေးကဒီဘက်မှာဆိုဒီဘက်မှာလိတ်ကလေးတွေမှာခေါင်းလေးပြူပြီးမျောနေကြတယ်ဒီဘက်မှာလိတ်ကလေးတွေရှိတယ်ခေါင်းလေးပြူပြီးတော့တော့လာပြီလူတန်ကြားရတယ်လာတော့ဟိုဘက်ချမ်းပို့ပြီးတော့များတယ်ဟိုဘက်ချမ်းမှာဒီဘက်ချမ်းမှာတော့ငါးနည်းနည်းနဲတယ်ဟိုခုနကငါးစာတွေယူလာတယ်ခိုးတွေပါဘေးနားမှာဝိုင်းနေတို့ပြုံပြီးချလိုက်တော့မှလာကြတော့ဒီကငါးတွေရတဲ့ဟောမခိုးလေးတွေပါလားဒီကငါးတွေရတဲ့ဟိုပေါက်တို့နော်ပါမုတ်တို့ဆိုတိတ်မစားဘူးလေဒီအခုဒီအစာရှောက်ပုံစံဟာလေးတွေအဲ့ဒါလေးတွေနဲ့မှစားတယ်ကြောင်စာပုံစံမျိုးလေးပဲအဲ့ဒါလေးတွေကျွေးမှစားတယ်တဲ့အဲ့တော့ဒီမှာလည်းဒီမှာရောင်းတဲ့ဆိုင်တဲ့ဆင်းသင်းရှိရဆိုတော့ဒီမှာလာရင်ငါးစားတွေပါကျွေးမယ်ဆိုလည်းကျွေးလို့ရပါတယ်လာအားစာရောခိုးစာရောဒီမှာနှစ်ခုလုံးကျွေးလို့ရကျွန်တော်တို့ဇေဒီတော်ရဲ့ဒီပတ်ချလဲမှာဆိုရင်ဒီအရန်ဇေဒီလေးတွေပေါ့နော်အရန်ဇေဒီလေးတွေထားတယ်ဒီအရန်ဇေဒီလေးရဲ့အောက်ဒီမှာဆိုလို့ရှိရင်ဒီဟိုပေါ့ဒီတရားထိုင်မှုနေရာလေးတွေလုပ်ပေးထားပါတယ်အဲ့ဒါဇေဒီတော်ပတ်ချလဲမှာလုပ်ပေးထားပါတယ်ဒီဇေဒီတော်ကိုလည်းဒီမှာဒီခေါပကအဖွဲ့သူရွှေသင်္ကန်းတက်ကတ်လို့ရအောင်ဆိုအနောက်ဖက်မုတ်တဲ့မှာသူလှေကားလေးတွေလုပ်ပေးထားတယ်ဆိုတော့ဒါကဒီအိန္ဒိယကဗုဒ္ဓဂါယာရဲ့ဒီဘယ်လိုခေါ်မလဲပုံစံတူကိုတည်ထားတဲ့ဖရားပဲဖြစ်ပါတယ်အဲအကြောင်းလဲမဟာဗောဓိဆိုတဲ့ဟာကိုထည့်ထားတာပေါ့နော်အဲ့တော့ကျွန်တော်တို့ခြေတော်ဘက်ကိုသွားကြည့်အောင်နော်ကျွန်တော်တို့ဇေဒီတော်ရဲ့၄ဘက်၄လမ်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမုတ်ဦးတွေရှိတာပေါ့နော်အရှေ့ဘက်မုတ်အနောက်ဘက်မုတ်တောင်ဘက်မုတ်မြောက်ဘက်မုတ်ဆိုပြီးဒါအာယုံငံတစ်စောင်းတွေပေါ့ဒီမုတ်လေးမုတ်ကအာယုံငံတစ်စောင်းတွေပဲဖြစ်ပါတယ်ဒါကတော့ဇေဒီတော်ကိုအနောက်ဘက်ကနေဖူးမြော်ရတဲ့နေရာပေါ့ဒီကတော့မြင်ကွင်းကဒီဘက်အဝေးကနေဆိုတော့အကုန်လုံးလှမ်းမြင်ရတယ်ဇေဒီတော်အပေါ်ထီးကိုကျွန်တော်တို့ဇေဒီတော်ထဲမှာရှိတဲ့ကျွန်တော်တို့ခြေတော်ရာတွေပူဇော်ထားတဲ့တစ်စောင်းလေးကိုသွားကြည့်မှဖြစ်ပါတယ်
ဒါကတော့ခြေတော်ရတစ်စောင်းပဲဖြစ်ပါတယ်ဒီခြေတော်ရတစ်စောင်းထဲမှာလည်းရှင်ဥပဂုဒ္ဒနဲ့ဒီရှင်သီဝရိကိုလည်းဒီမှာပူဇော်ထားပါတယ်ဒီမှာလည်းလာပြီးတော့တရားထိုင်တာတွေပရိစိတ်တာတွေလုပ်လို့ရပါတယ်ကျွန်တော်တို့ရဲ့ဒီ108တောင်ဖျားဘလော့လေးကတော့ပြီးဆုံးပါပြီဒီဖျားမှာတကယ်ကျွန်တော်တို့ဒီအဋိဌံဝင်မဲ့လူတွေထူးဆန်းတဲ့ဟာတွေလည်းအများကြီးတွေ့ကြရပြီဆိုတော့ကျွန်တော်တို့နောက်ထပ်ဖျားတွေကိုလည်းဆက်ပြီးတော့တင်ဆက်ပေးပါအောင်မယ်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်နောက်ထပ်ဖျားဘလော့မှာဆက်လက်ဆုံတွေ့ကြမယ်နော်